都会亲下俾我。哎，咩你老？阿爸爸叫我，七号公路。这老板没吃饱呀？这老李明还没吃夜饭呢。哦，他们要宰你了。他们要老子抢你嘛？烟抢到了，酒都不喝。他们要你们再拿酒。好。没喝饱呀？这老板吃夜饭，都他妈的背来背吧。这老板吃了饱。大伯。啊。这老板在那吃的啦？啊？第一天怎么这老板不跟你来？要买那高油的那货的。第一天就跟人家买的。这面拉带我吧，都看不了欧罗亚。对了，我也报呀，我也报。都过来，阿龙，大门都叫来。哼，对我们了，对我也可以，好嘞。干嘛没接？干嘛没接？干嘛没接啊？现在连我妈都拿了。表你的，你欧人特别没路表你的，你有种对我嘛？我没买，没买的。马路的都里边满了，马路的嘛，跟他拿来我们，没路的嘛，都就会比较堵塞。好了，好，好，别忙了。เป็นมันหลุดมาขณะอนาอยู่นี่ล่ะเบี้ยไอ้เนี่ยก็ตุ้ยกินน่ะเลยกว่าเสียเลี้ยงๆมุเนี่ยขณะๆจ่ายได้หลุดนี่อ๋อโหๆตอนๆๆเนี่ยก็所以我们要阿西哦，龙安路呢，先穿那表盖的，那要十大了吧？该他爸了吧？好乖呗。你阿弟呢？另外嘛，里面呢嘛，那没地位，嗯？比如，汤嘞没加，跟那没跟那跟那加。你怎么没那没啊？没那没啊？你吧，你一，你一，没啊？里面呢嘛？จะพักค้างข้าวโดยไอ้ปูวิโรโดร่าเมียยุบยงยุบเรื่องนี้มาเลยเยอะจังสิไอ้รู้เมียงานเนี่ยกูรู้โจ้เนี่ยจริงมึงเอาไปเลยอ๋ออย่าซื้อองค์เมียเลยมาเช่าลานเอาหนึ่งตัวไปอย่าซื้อเมียชิวรู้ลานเอามากระองเมียเนี่ยหูเจ้าเลยนะหูอย่าซื้อองค์เมียหูเลี้ยบยาไปสุดหรอเล่นเล่นไม่ได้เยอะมากอยู่ปัจจุบันเล่นไม่ขนาดเสียเลยถ้าทำมาเนี่ยไม่ดีมากไม่แน่งานแนวได้ใช่ไหมไม่ป้ามาเจ้าเสือมันรู้
အဲ့တော့မင်းငါ့ကိုလိမ်ပြစမ်းငါတိကျင်တယ်ကွာမင်းရည်ချင်းတယ်ငါလိမ်ပြလိမ်မတော်တော့လေကျွန်တော်အရင်ကြောက်နေလို့ရာဇဝအောင်မင်းစေးလေးပါလိမ့်များရှင်ကျွန်တော်ပြီးပါလားစေးရင်တုံလို့ဟုတ်ပါရာဇဝအောင်မင်းမပြောရင်တော့ရဲစစ်တွေမှဖြစ်မှာမဟုတ်ပါဘူးဟုတ်ပြီမင်းကမစေးတိုက်ပဲစေးတိုက်ပြီးတော့မင်းတော့လိန်ကြီးလေးတွေတော့ငါပြရဟုတ်给哟你是有道妈撒来吧你立马撒来吧罗人没动你这些不必到你了一到比水呢没闹得不得ကဲကူမင်းကလိမ့်ကွာကဲလိမ့်ပြသားမှာငါပြည့်ရင်ဟမ်ဘယ်လိုလိမ့်တာလဲဟဲ့သူမဇဇုံကိုကျွန်တော်ပြောခဲ့တယ်လေမလိမ့်ရဲပါဘူးလို့ဟင်းလည်းပြောရဲပါဘူးဟိုကျွန်တော်ပြောရဲလို့ပဲအရင်နဲ့တသားကြောကျွန်တော်စားလိုက်ရတယ်မဟုတ်လားဒါကြောင့်မို့လဲမင်းကလိန်တဲ့နေရာမှာတက်ဖက်ကန်းကောင်တော်တာဘူးကွာနေစမ်းမအောင်ကွာနေအခုမင်းငါရှိလို့လာတာနိုဘလင်းနဲ့ငါပြောခံပေးုံတက်တက်ပဲလားမဟုတ်ပါဘူးစစ်စောမင်းကျွန်တော်လာတာအနောက်ရှောင်းမှာတောင်းကျမ်းနေတယ်။ဓမြတွေကိုဖမ်းပြီးပေါ့။ဟာ။နေ။မင်းကလိန်တဲ့နေရာမှာနေတော်တာမဟုတ်ဘူး။မင်းကြီးစရာမောစရာတွေပြောတတ်တာပဲနော်။ဟမ်။ဒါပါတော့။ဒါဆိုကျွန်တော်တို့မှာပုံတော့ရှိတယ်။အင်မတမရိုင်းဆိုင်တဲ့တော်ရင်ပြိဿလေးတော်အုံတော့ကိုအတုံးရှာပြီလိန်ရည်ပြီးကြုံကြုံလို့ရသေးတာပဲတကယ်လို့သာအဲ့ဓမြတို့ဖန်ဆင်းနိုင်လေအဲ့ဓမြတို့ရှာစွေးအုံမယ်ဖန်ခဲ့ပါလေဆိုတယ်အကြောင်းမင်းယူပြောပင်ရာထူးကိုယူအမေသူတို့အတွက်ထုတ်ထားတဲ့အစုငွေတွေတော့ကျွန်တော်ပေးရမယ်ဟုတ်ပြီပါငါလက်ခံမင်းအဲ့ဓမြတွေကိုဖမ်းဖို့မင်းမှာအင်အားဘယ်လောက်ရှိလဲကျွန်တော်တယောက်တည်းဟောင်းနေမင်းကတယောက်ထဲနဲ့ဓမြတွေကိုဖမ်းမယ်ဟုတ်လားဒီမှာငါရဲ့ပလိဋ္ဌာနမှာမင်းနဲ့တော်တဲ့ပလိအရာရှိနေတာအဲ့ဒီများလို့မဖတ်နိုင်ဘူးမင်းကဘယ်လိုပုံစံမျိုးနဲ့ပါလဲအဲ့ဒါလည်းကျွန်တော်အလုပ်ပါဟုတ်ပြီမင်းတောင်းတဲ့အကူအညီငါအစွမ်းကိုတတ်နိုင်တော့ပေးမယ်ပေါ့မင်းဘက်ကဂတိတော့အခုပြောတဲ့အတိုင်းတည်ဖို့တော့တူတယ်ကျွန်တော်မလိန်ရဲပါဘူးတကယ်လို့လိန်ခဲ့ရင်ကျွန်တော်အခုချက်ချင်းမှန်းပြီးထောင်းနေပို့လို့ရတယ်ဘယ်လိုလဲကြိုက်ပြီကွာကြိုက်ပြီကဲမင်းမြည်လိုက်ပါတောက်လိုက်ပါရောက်တခုတော့ရှိရဲ့ကျွန်တော်လိုအပ်တဲ့ခါကျရင်တော့ရဇုအုံမင်းတို့ဘက်ကအကူအညီတော့ပေးရမယ်ဟုတ်ပြီ
မင်းတောင်းတဲ့အကူကြီးငါအစွမ်းကိုတက်နေတော့ပြေးမယ်ကွာလို့ဆုံးမနဲ့ထုတ်ထားတယ်ဆိုတော့တရားမလို့တော့တွေ့မှာဟုတ်မဲကြီးနဲ့ကောင်းကြီးဒီနိုးရဲ့ကျွလုံခဲ့တဲ့အဖြစ်တည်းမတို့အချိန်မေးဒီကောင်တွေတူတူရရှိပြီလို့ဟုတ်လုံုံလေးကိုဒီရက်ပို့ကွေးဆက်ရနော်လာဖြစ်သွားโชชิ้าเบ้ไหนวะสุเนี่ยจะท่องเก็บฮะเมเนี่ยแหละเปี่ยวท่องนี่ได้เลยเนาะอย่างพอเต้เต้တော့မဟုတ်ว่ะဒါငါတို့ရဲ့အောင်မြင်မှုပဲဟောဟာဘာလို့ပေါ်ပါဟမ်ဖားเบ้ไหนดูว่ะ3000เก็บยาซวยดูดีเนาะวะဒီတော့ဘာကောင်းလဲယောင်ကောင်းလဲကြောတာကောင်းဘလို့အစားရှိတော့ဘာလို့ပေါ်ရောက်နေတာဘာကောင်းလဲဘာလို့ဟာယောင်ဘာမှလည်းထိတ你看我爸刚不露脸，那刚我有你爸爸。哎呀，哎呀，那这老爸露露的，这老爸露露的。哎呀，没皮皮了不要，我就忘过，说出来。我这老爸露露的，没哎呀，哎呀，没掉地了。哦，金子没。哎，刚一，不要紧。不。ยาซวยหลุดโดยงัวเว้ยไปติดห่าวะตูอ่ะเอหาวรีหนียูติช่องมาจาโดมิยาปายอ่ะบ่อูวีติกะห่าอันจาซะซีหลีลูกติหยอดได้เต็มแล้วไอ้ห่าดิโหเลตะจีนแหละดิเตโทดา4หยกตูเดียวได้ซะผิดละเนาะฮ่าตะเมียไต่ตัวละดิปัสสา5หลงโจลงบาซอเลยเฮ้เปียอัมพะแกเจ๊ะตาริเบกออกโหโหกูมาดิโหมันมาแล้วดีอ่ะไปนี่เราเราโหสวยลงมาดิเสื้อใบสีตะเทยติมาไอ้อ่ะตะเทยอยู่ตะเอาเส้นมาได้แล้วงวย450เนี่ยสวยเลยไหลบ่าวล่ะเนี่ยไหลบ่าวล่ะตู้ๆของเราดิเคเลยมันจะสวยล่ะงาวยอ่ะเว้ยสั่นล่ะฮะล่ะแม่งเนี่ยกาวอ่ะเว้ยสั่นล่ะตอกกี่อ่ะดิเราเนาะเราไม่พาตัวไล่ออกมั้ยเนาะล่ะเฮ้ยพ่อมาไปเลยดิไปเลยไปเลยไปเลยพ่อมาฮ่าชิบหายบ่าวกว่ายูอ่ะดิบ่าดิชอบจังวะเอ้ยดิงวยสวยแล้วกองมั้ยซ้วนดล่ะแม้งเนี่ยกองยามมั้ยซ้วนดล่ะสอดยาThank you.
living no one in no shouting Kokale ซอซอว่าปลิดนี่เล็กก็ลุกออกปีว่าล่ะแม่ล่ะตอเลยเปียตอนตอนอยู่ซื้อไอ้ปลิดเนี่ยแต่มากุ้ยกันเนี่ยเค้าก็ลุกล่ะเนาะนี่ก็ตีเตะยาซอเวลูซอยงงวยซัว ဒီကောင်တွေကငေါအသေးရအရှင်ရလူကြီးတွေတဲ့ကောင်တွေတော်ရရတဲ့ကောင်တွေပါဒီကောင်တွေငါเจ้าမှမသိဘူးငါဆိုတဲ့ကောင်ဟာဒါတနတ်ပြီအရာအားလုံးပြီးစေရဲ့ဆိုတော့ဒီကောင်တွေမှမသိဘူးအဲ့တော်ရရတဲ့ချက်ပဲလို့ ဒီတော့ခီးသွားတယ်အဟုတ်ဘူးပါငါတို့ကလည်းမင်းလိုပဲစွန့်ဝေထုတ်ခံထားတယ်မင်းစွန့်ဝေကငါတို့ရဲ့များနေရဆိုတော့မင်းစပလောက်ရှိတယ်ဆိုတာသိကြတယ်ငါတို့ကမင်းကိုလိုက်ကြည့်နေတာဒီတော့ခင်ဗျာကြုတ်ကိုလိုက်ရှောင်နေတာပါဟမ်မလေးခင်ဗျားတို့ဆိုတဲ့တိတ်ပြာကြုတ်ကို ซุ่มวยโหลเค้าเรียกว่าอยู่เลยสวยตะบอเอลุแลอตวยไม่ถอดมาเลยกว่างาเราอ่ะหลุโซหลุไม้ดิสู้ไปแม้ติดสารเราชื่อมาเห็นป่ะเมียเดียวแต่หลุช้าနေတာလဲสารလို့ရှင်ငါတို့ကနေပူးပေါ့ပါလားဟမ်อืมဆို ဆိုပါတို့ချုံရတော့အပေါ်မှာခင်ဗျားတို့ကချုံနဲ့ပူးကောင်းတယ်ဆိုရင်တော့ကျိုးကညင်းစာကြောင့်ခင်ဗျားတို့အဖွဲနဲ့ပေါင်းပြီးလှုပ်ရှားတော့ဝိပျော်စရာကောင်းခင်ဗျားတို့ကအဖွဲခေါင်းဆောင် ต้องเอาเอาล้างจอดออกชีดิเตเวนนอกมาป้องเนี่ยนอกเดียวพ่อแกสั่นยอกโอเคเอ้ยเอ้ยมะลีมะลี ဖွဲ့ဘွယ်မှာခေါင်းဆောင်ဆိုတယောက်ပဲရှိတယ်အဲ့တော့ခင်ဗျားတို့ဖွဲ့တွေကခေါင်းဆောင်တယောက်ယောက်ကိုယူရင်ခင်ဗျားတို့ကကြုံရလိုက်လို့လေကောင်းပြီလေဒီဖွဲ့မှာခင်ဗျားပဲခေါင်းဆောင်တော့ဘာတော့လို့ မေဂျိုစီဗီလာနားမလည်တော့ပါခေါင်းကျောက်ခေါင်းဆောင်လုပ်မယ်ဆိုတော့
ကျွေးစင်းမိတယ်ဘာလို့နိုင်တာအဖွဲတဖွဲ့ကအဓိကအရေးကြီးတာတစ္စာအဲ့ဒီတစ္စာတရားကိုလက်ခံကျွန်တော်တို့အဲ့တော့တစ္စာတရားတီးရှိဖို့တီးမြဲဖို့အတွက်ခင်ဗျားတို့တစ္စာတွေကတောင်းမှဖြစ်မယ် ဘလို့လဲစင်ပြေမနော်ဟုတ်ပါဘူးကျွန်တော်တင်တခုရေးတဲ့မှာလည်းရင်းသတိမင်းစပါးရပတ်အများကြီးတမက်သွားတတ်ပြီဟုတ်တပည့်ကျော်ငါကောင်းလိုက်တဲ့တည်းအကောင်းဆုံးတည်းငါရဲ့ပွဲဥထွာငါရဲ့ခေါင်းဆောင်ဖြစ်တဲ့ပွဲဥထွာအကောင်းဆုံးဖြစ်ဖို့အတွက် ဆိုင်ရပိုင်ရလို့ဥစ္စာပတ်တာပဲနဲ့လည်းလုံးဝစားကြပါဟာဘာလဲအဲ့တော့ရလို့လားဟာညဉ့်ရလားအဲ့ဒီကိစ္စကကျွန်တော်အရင်ကအခုအချိန်ကြီးလုပ်နေတာပြက်ကလို့မရအောင်ပြက်ကွက်ခဲ့အကြီးအကျယ်ပြက်တနာဖြစ်သွားတယ်ကျွန်တော်ခေါင်းဆောင်ကျွန်တော ဆင်းမြင်းတိုင်းလိမ့်လို့မယ်ကျွန်တော်အဲ့တော့နိုင်တာအဲ့လိုမှမဟုတ်တော့ဘူးဆိုရင်တော့ ကျွန်တော်တို့ကဘာလုပ်ရအောင်လဲ။ပြေးမလို့။အဲ့ဒါဆိုရင်ရေပြလှုပ်ရှားဖို့အတွက်ကျွန်တော်စီစဉ်ရချက်စီစဉ်လိုက်။ကောင်း။ဆက်သွား။ဖြင်း။ ပစ္စည်းတွေဟာကျုံနဲ့ကောင်းကြီးဥဆောင်ပြီးကျုံဖွဲ့တိုက်ထားတဲ့ပစ္စည်းတွေဒီဖွဲ့မှာခမရကောင်းဆောင်ဆိုတော့ခမရတို့ပစ္စည်းအဲ့ဒါနောက်တစ်ခုမြားလာတာကုန်ရေးဟောပါရှင် ကျွန်တော်ဒေးစားဟဲ့တို့ပြောချင်တာတော့သူကကောင်းအောင်ဖြစ်တဲ့အတွက်ကျွန်တော်ချုပ်ကိုအပ်တယ်အဲ့တော့ကျွတ်ခဲ့ဒါပေမဲ့ဒီပစ္စည်းတွေကိုတော့ဟောမခင်ရစေဘာလို့လဲဆိုတော့ဒီပစ္စည်းတွေကကျွန်တော်တိုက်လို့ရခဲ့ပြီဆိုတော့ခင်ဗျားတို့တိုက်ပြရတဲ့ပစ္စည်းတွေအဲ့တော့အဲ့ပစ္စည်းတွေကတော့ကိုယ့်လက်ကတတ်ဆိုင်အဲ့တော့ခင်ဗျားတို့ဘာတွေလဲတော့ခင်ဗျားတို့ပါလားခင်ဗျားတို့တွေလောက်န
不会这么，这种你就知道。好，给，你们是阿龙的，在那边是一点路哎，放心的呢。太好了，太好了。今天啊，老多人都往外开门的时候，就叫我把刀交。哎，别的就拿给我。真的吗？哈哈哈哈哈！哎呦呦，那。 阿龙，阿边木啊，阿龙，阿边嘛，阿边嘛，阿边嘛。啊，嗯，刚龙，你那里到哪里去？哦，到了没有？就到了，就一米七公分，哎呦。
你别过来，就是你那个皮。好，好比好比，让你到家吧。好。你干啥？别这么过来。 伢子，欧美那种来，我来泸州路买的呀。我他妈家，我不是要干兄弟。那是你。又搞的嘛？来，我来。来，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 来
တတိမဘက်ကတတိတော်တော့တက်လို့ရှာမယ်ကွယ်ကျေးဇူးတင်တယ်ကွယ်ဦးကလေพี่ซีอุษาพี่ส่งน่ะมาเป็นดูเซเปมีอยู่โลอันนี่ดาเดี๋ยวเจซุติมาแล้วว่ะอุยมาไอ้ดูตถาสนิมะยะก็เลยส่งบาตัวตาติมินี่ก็เลยอมวยคว้ไปแล้วโตไอ้ถูรองตัวจักบีสุดแล้วอุยเดียวเลยจังแก่ดามะล่ะเอาดิเลยเอาดิเลยอะเราไม่เนินทายไม่ทายไหนเราก็ไปปิสุไปเนี่ยล่ะดิฮะนี่ซะบ่မင်းတို့ကငါ့ကိုလှုပ်ပေးတာညှင်းညူနေလားမင်းတို့ငါအလကားမခိုင်းဘူးနော်ဘက်စာပေးခိုင်းနေလားဟုတ်တယ်ဟုတ်လားဦးရလေဆိုမျိုးမတော်ဘဲနဲ့လာလှုပ်ဝေးနေတာကိုကျေးဇူးမတင်တဲ့အပြင်ပတ်စံပေးရတာကိုညှင်းညူနေသေးတယ်ဒီကေကြီးထဲမှာပတ်စံပေးပြီးခိုင်းနိုင်ကျွန်တော်တို့လိုလူမျိုးကရတာမဟုတ်ဘူးဗျာဟိုဦးကြီးမကျင်နိုင်ဒီမင်းလူခေါ်ဗျာငါကသဘောပြောတာပါကွာမင်းကစိတ်ဆုံးနေသေးတယ်ဒါမျိုးမဖြစ်အောင်လို့ကိုနဲ့တက်တူရွယ်တူမုတ်ဆိုးမတယောက်ကိုပေးစားမယ်လို့အရက်ကလှုပ်ပြန်တော့လဲညင်းတယ်ဟာမေးပါသိလို့လေအဲ့မုတ်ဆိုးမနဲ့ငါတည်းကတက်တူရွယ်တူသူလဲရွယ်အရွယ်လို့ငါလဲအရွယ်လို့နေပြီလေသူ့မှာသားတွေသမီးတွေပါလာလို့ငါမှာဘလောက်ဒုက္ခရောက်မလဲမင်းသိရလားအဲ့ဒါမင်းသိရလားဒါမျိုးပြောတာပေါ့နှုတ်မျက်နှုတ်ကြိုက်တယ်ဆိုတာဟာညမေးပါပြောတာမေးပါပြောလိုက်တာလေเสียပြောတာမှန်တယ်လို့သူရှင်းပြတာเอ้ยဘာအေးဘာယူอ่ะဒီမှာနားမှာလေစပားတွေကလည်းအများကြီးလေတွေကလည်းအများကြီးအဲ့မောက်ဆောမတွေနဲ့ငါ့ကိုပေးစားခြင်းကြတာငါကွာငါရှင်နေမှာခံစားလို့မရဘူးခံစားလို့မရအောင်အဲ့လိုရွယ်တူလေးနေမှာဟိုလေဟိုလေဦးဟိုကျမလေးဒီညနေရွယ်ပြောင်းခြင်းလို့အားလည်းရက်၃ရက်လောက်တော့ကြာမယ်
ยาเปียมเน นี่บ่รู้เพิ่นเราเบียงซ้าอยู่อ๋อโหเลยจม้าเนี่ยมีบาดเนี่ยงูเน้นๆแล้วหลูๆแหละอ่างูแล่นตามหมดงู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 ง
ောက်ရာမင်းဘာပြောလိုက်တာဘာပြောလိုက်တာလဲအာဦးရပေးတာကန္နာရရောတယ်တဲ့စေတနာကောင်းတဲ့သဘောကောင်းတယ်လို့ပြောတာပါဟာအေးပါအေးပါဦးဦးဟေးဦးဦးဦးတို့ကျွန်တော်ဒီကောင်မလေးနောက်ကျေးတော့ခေါ်လာတာဟုတ်လားဟုတ်တယ်ပြတော်တယ်ကွာဟေးကွာအခုပဲအိမ်ကကောင်မလေးကရွာကိုပြန်မယ်ဆိုပြန်သွားလေကွာငါသိပါတယ်ပြန်လာမယ်ရုပ်မဟုတ်ပါဘူးဟဲ့ကွာဟေးကဘာကြည့်နေငါမေးကိုခိုင်းထားတာရှိရလေဟုတ်တယ်လားထားလေကွာမခိုင်းရသေးဘူးလေထိုင်းထားတယ်ခိုင်းထားတယ်သွားထားထားမိဘာမှလိုက်ကန်းဆိုမသိကောင်ချက်ချက်ချင်းခိုင်းထားတယ်များပြည်လာလာဒီမှာလာထိုင်လာလာလာဟွိဟွိနေပါဦးဟိုဒီကောင်မလေးကခီးပန်းလာတယ်ဒီနောက်ကျေးတော့အောင်လာဩနားပါသေးဦးရေတော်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 လာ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 မင်းရငါ့ဘုံမှာတိတက်တယ်ဆိုတော့ငါလည်းပြန်တိတက်မှာဘောကအဲ့ဒါဆိုလည်းပြီးမှာမဟုတ်ဘူးလေကွာနောက်မှလေနောက်မှနောက်မှနောက်မှလေကွာမင်းကခရီးပန်းလာတာငါရောတောင်ဘက်ပိုင်းမှာတီးဆကလည်းလာမသေးဘူးတောင်းလာဟလာဟုတ်ရပါပါကွာသူ့အတွက်အကျိုးဆောင်ပေးတာငါ့အတွက်တပြားမှမလာပါဘူးကာစီနေကြီးပါကွာဒီဖိုးကြီးကဒီနေ့ဒီချိန်ထိလှူဖို့တန်းဖို့ကိုမစင်စားဘူး16နှစ်18ကောင်မလေးကြတော့ကုံကျေစလောက်ကုံမစေးဆိုတဲ့အဖိုးကြီးကွာသူ့အနေနဲ့ကလေအသက်20မိန်းကလေးတွေဆိုရင်တော်တော်အသက်ကြီးပြီထင်နေတာတေကန်ကြီးရိုက်ခါယူရဆိုတာဒါမျိုးသူ့ကိုပြောတတ်မှာကွာတော်ကြကြားပါလို့ခေါင်းနဲ့ဆင်းနေရပါဦးမယ်ကွာရောက်လာလေဒီအချောပဲဒီရောက်လာလေဒီပုံစံပဲငါတလုံးလူလူသိမရှိအောင်ထားတော့ငါအိမ်မှာလဲဆဲပြောင်းမနေနိုင်ဘွာအဲ့ဒါမင်းတို့အကောင်းမကြားလို့မင်းတို့တားကြလားမင်းတို့တားကြပါလားတောင်းကျွန်တော်မျိုးမှမဟုတ်တာဟမ်ဦးရလဲဗျာသူတို့ကလဲငယ်ငယ်တဲ့သူတွေဆိုတော့ဦးနာမှာဘဲကြကြနေနိုင်မှမလဲဟိုအသက်30 40လောက်ဆိုရောတောင်းပြီဟာဘို့လေအသက်20အစိတ်တော့ကြီးလာပြီထင်တာမင်းတို့ကြိုးစားကြပါအောင်လားကွာမင်းတို့ကြိုးစားကြပါအောင်လားဟာခေါ်လာနေလားဘယ်ရောက်တော့မင်းတို့အသိသေးဟောမင်းတို့အသိသေးကြားပါခင်ဗျာကြားပါခင်ဗျာကိုမင်းတို့သိလို့ရရောင်းရင်မာထားတဲ့ဆေးတွေရလို့လာပို့တာဟာလိုအပ်တဲ့ဆေးပြည့်ဆေးဦးတွေကလည်းမရတာနဲ့ရက်ကလေးနဲ့နဲ့ကြာသွားတာတီးတော့ခံအောင်ပြရပါတယ်ဗျာရက်ကြာတာကိစ္စမရှိပါဘူးဆေးရဖို့ကအဓိကဒါနဲ့မောင်ရင်ဟာကျွန်တော်ကတော်ထဲမှာရှိတဲ့သဘာဝဆေးပြည့်ဆေးဦးတွေကိုခေါ်ဆက်ပြီးတော့ရောနှောကြိတ်လောက်ထားတဲ့ဆေးရောင်းတဲ့ဆေးသမားပါပြီးခဲ့တဲ့ဘက်ကဥပ္ပယောမှာဆေးလာရောင်းရင်းနဲ့ဒီကရောင်းရင်းနေနဲ့တွေ့လို့ကျွန်တော်ဆေးမာထားလို့အဲ့ဒီဆေးလာပို့တာလိုအပ်တဲ့ဆေးမြင့်ဆေးဦးကလည်းရှာမရတာနဲ့ရက်ကလေးနည်းနည်းကြာသွားတာပါဒါနဲ့မောင်ရဆေးစရာပေါ့ဆေးစရာတော့မဟုတ်ပါဘူးဟိုနန်းနင်းဘရင်လက်ထက်ကတမားတော်ကြီးဆရာခဲရဲ့နီးကိုအားကြပြီးအဲ့ဒီနီးနာနေတရားကိုယူပြီးတော့ကျွန်တော်ကျွမ်းကျင်တက်မြောက်တဲ့ဆေးပညာနဲ့လူသားအသက်တွေကိုကယ်တင်နေတာနဲ့ကျွန်တော်ဆေးဝါသနာရှင်တစ်ယောက်ပါဟဲ့မင်းတို့ကငါကဘာယောဂဖြစ်နေလို့အဲ့ဆေးကိုမှားနေရတာလဲဝယ်ယူပြန်လေအဲဘာမဟုတ်ဘူးမဟုတ်ဘူးဒီဆေးကယောဂဖြစ်မှတောက်ရတဲ့ဆေးမဟုတ်ဘူးဟောဟိုဦအတွက်အကျိုးရှိမယ်ဆိုလို့မှားတာမောင်ရင်ကဆေးဆေးရတော့ဥကမိတ်ဆက်ရတော့မှာဥနိုင်မယ်ဥတက်ကဥကအသက်တွေကကြီးလာပြီကွာအာဟာရနဲ့တွေမလုံလောက်တော့ကွာ
ซีวาเนี่ยกูมาย่าတော့มามาเลยอุ๊ยอาสาแล้วซีซีแล้วอาสาบ่อืมဒါပေမဲ့အစာစားပြီးဆေးတော့လည်းမပြီးသေးဘူးဗျဟုတ်တယ်ဒုခန္ဓာကိုယ်မှာရှိတဲ့အပူကြောတွေသွေးကြောတွေလေကြောတွေပထူကြောတွေအစာရှိတာကိုဖွင့်ပေးနိုင်တဲ့အကျောအတတ်ပညာကိုလည်းကျွန်တော်ကျွမ်းကျင်စွာတက်မြောက်ထားပါတယ်ဗျာမောင်ကြီးကဆေးစရာအပြင်သွေးကြောလေကြောပါဖွင့်တတ်တဲ့အတွက်ဦးတွေပုံပြီးအဆင်ပြေတာပေါ့ကွာဟုတ်ကဲ့ပါခင်ဗျာအဲဦးရဲ့အိမ်မှာမောင်ကြီးကအဝေးရလာရတဲ့နာနာနေနေပြီးမှပြန်ပေါ့ကွာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါပြည်ကျင်တဲ့မြေအတောင်တက်ပြီးလိုက်ပြန်ပြီဟေးဟုတ်ပါကွာဟုတ်ပါစောင်းတော့ရလဲဖြစ်ညတာလဲရှေးအိမ်မက်တရားလဲများရှေးစပ်ပြီးဘာတွေဖြစ်လာအောင်မသိဘူးစောင့်ကြည့်လိုက်ဟဲ့ကောင်တွေဟာဝေးဝေးချင်းตะเบี้ยบดุน่ะตุ่จินโหลเลยบากิซะเนี่ยชื่อโหลเลยกวยดียัวมาดอมเบคันสว่าชื่อบาดล่ะရှင်ดอมเบคันโอ้ดอมเบคันเนาะไม่ชื่อหูกวยดีอนีนาตะไว้มาอู้อ่ะอัจฉันตาซงเอ็งนี้เอ็งก้องได้นี่ล่ะเบคันสร้าลงว่าไม่ชื่อหูกวยลงว่าไม่ชื่อว่าโหตึกขาบามั้ยရှင်ဘာဘာပြဖြစ်နေလို့လဲပြောမှာဟုတ်ပြောอ่ะပုံမှန်လည်းပြောစမ်းမှာတော်မခန့်ဆိုတာသမီးရဲ့အတော်ပါသမီးကသူ့ကိုအာကိုပြီးတော့ထိုးလိုက်လာတာဟိုသူဒီမှာမရှိဘူးဆိုတော့ဘာလို့မှန်းတော့မသိတော့ပြီးတော့ဒီမှာဆွေမျိုးညာလေးဆိုတော့လည်းမရှိဘူးလေဟိုဘယ်မှမတော်တယ်မှာလာတဲ့နဲ့သမီးအဲ့ကိစ္စအတွက်ဘာမှမပူနဲ့เมฆังกูยาอองชะเบ็มเวอู้ว่าละดีเนตะไวมามีป่ายเนยาป่ายเนตะทิ้งบ่กว่าตะมีกฤษะเปาะบ่าวอู้โอเปาะปะบ่าวตะมีอ่ะตะมีมาอภัยไม่ชี้ดอกบ่าวเพิ่นไม่ชี้แต่ป่ายมาเมียน้าเอ็นดาวอยู่เลยตะมี้บัตรยายังสู้เด้อะเจ๋ยยังตอกเด้พี่ก็ลองกะซาแล้วยังหลุดเด้เอราเราอามิยอกตะมี้รู้ป่านเนซีเซอุษาได้กုံโลชิตีซีมาป้องเด้ฮะเปลุมาไม่ยืนได้เนาะตะมี้โทอัดอ่ะบ่ไอ้แต่สู้ราอะเมมิชิသမီးဥမတော်မတရားနှိစက်ဖို့တော့ကြိုးစားတာအဲ့ဒီတိုင်းမကနိုင်တော့လို့သမီးတော်ရှိရဲ့ဒီမျိုးလေးကိုပြေးလာခဲ့တာအမှုတော်မှမရှိဘူးဆိုတော့သမီးဘသူအကူလိုအကူမှမသိတော့သမီးရဲ့ဘထွေးရရက်ဆက်လာရီလားသမီးဒေါ်မေခတ်ကိုဟုတ်တယ်ခါစုံစမ်းမိမရှာမိမယ်မေခမတွေ့မခြင်းတမီးဘာမှစိတ်မပူနဲ့တမီးဦးအိမ်မနေဦးအိမ်ရဲ့အလုပ်ကိုလုပ်ပေးပေါ့ဟုတ်လားတမီးဟုတ်လားကျေးဇူးပါပဲဦးရဲ့ဟေးလားဦးရဲ့ကျေးဇူးလေးတမီးတို့ဆက်မနာမသိတော့ဟောရပါတယ်ရပါကဲလာလာလာအိမ်ထဲလာ
သမီးသမီးရှေ့ခဏလာပါဦးလေရှိသမီးကိုခိုင်းစရာမရှိပါဘူး။ဟိုသမီးလာတော့ဒီအဝတ်စားတစ်စုံပဲဆိုတော့ဘယ်ကောင်းပါ့မလဲ။ဦးရဲ့မြို့သမီးဆုံးတော့ကြံခဲ့တဲ့အဝတ်စားတွေ။အဲသမီးနဲ့တော်မလားလို့ဦးလာပေးတာ။ရောဘာဝတ်ကြည့်လိုက်စမ်းပါ။အော်လွတ်ပါနဲ့ဦးလေးသမီးယူပြရစင်နေ။သမီးအားမနာနဲ့ရောယူလိုက်စမ်းပါယူလိုက်စမ်းပါမလွတ်ပါနဲ့ဦးလေး။ဟောယူပါဦးပေးတာယူလိုက်စမ်းပါကွာ။နော်ပြပေးလျှောက်သွားနေတာလေဗျာသမီးခူးပြီးသွားပြီဗျာဆင်းနေပြီငါဘယ်လိုခေါ်လဲဦးကြီးလို့ခေါ်တာလေဗျာဦးကြီးမင်းဒီနေ့ဒီရက်ကစပြီးငါဦးကြီးလို့မခေါ်နဲ့ဟုတ်ကဲ့အကိုကြီးအကိုကြီးလို့ခေါ်ရမယ်ကြားလားဟုတ်ကဲ့ဟုတ်ကဲ့ဦးလေးအာဟုတ်ပါဦးအကိုကြီးအေးအဲ့လိုခေါ်ရမယ်နောက်တစ်ခါမင်းငါ့ကိုဦးကြီးလို့ခေါ်သံကြားရင်မင်းဒီအိမ်ပေါ်ငါမင်းနှဲချမယ်ကြားလားဟုတ်ကဲ့ဟုတ်ကဲ့ကြားပါပြန်ခေါ်ကောင်းအကိုကြီးဟေးအဲ့လိုပြန်မယ်ကိုကြီးအဲ့လိုပြန်မယ်လိမ့်ပါတော့နောက်တပိတော့စားလိုက်ပါဟုတ်လားဟုတ်ကဲ့ကိုကြီးတဲ့အဘဘွာမိဘတွေညွတ်နေကိုကြီးကပြောသွားတယ်ဒီနေ့ကစားပြီးသူ့အကိုကြီးလို့ခေါ်ရမယ်တဲ့အကိုကြီးလို့ခေါ်ရမယ်အကိုကြီးလို့မခေါ်ရင်အိမ်ကနှင်ချမယ်တဲ့ကိုကြီးလို့မခေါ်ရဘူးတဲ့ဒီအသက်ဒီရရောက်မှာပေါ့။ဘာအယူတာနေ။ဟုတ်ကဲ့။ဟိုကောင်မလေးအိမ်ပေါ်ရောက်လာတဲ့ဟာဒီအဖိုးကြီးကတောင်တောင်ဖြစ်သွားတာဟာကွာ။အဲ့ဒီအဖိုးကြီးကဘာနဲ့သွားတူလဲသိလား။အဲ့ဒီဘာနဲ့တူသွားမှာလဲကွာ။အစာ၄၅ရက်လောက်မစားတဲ့ခွင်းငတ်ကြီးအမဲတော့မြင်ကလေးတရေတမားများနဲ့ဖြစ်နေတာဟာကွာ။ဟောမင်းကတမျိုးအဖိုးကြီးကတမျိုးဒါကစားရအကျိုးပေးပုံများတည်ဆန်းချေပါလားငါစိတ်တိုင်းကြမိမလူကျင်လို့ငွေကြီးတွေအကုန်ကြခံပြီးရှားတော့မှမတွေ့ကုသကထကြတော့တပြားတစ်ချက်မှမကုန်ကြဘူးငါသဘောကျတော့တယ်မိမအိမ်ပေါ်ကိုအလိုလိုရောက်လာအော်စေဟုတ်မှတွေ့ရော။ပူဇာရာကောင်းဖို့ငါဘဝအခုမှကောလီစုပ်ကြီးကျုံပြီးချင်ပါရဲ့။အသက်ကြီးသွားတော့နှမျိုးဖို့ကောင်းလိုက်တာပေါ့။နှမျိုးဖို့ကောင်းလိုက်တာ။နောက်မှလုပ်တယ်ရန်ချုပ်သွားကိုအားရသွားခွင့်ရနော်တမီးလှုပ်ဆရာမလို့လာဘူးလေးနာမလာထိုင်လာအော်အုံးမလှုပ်ပါနဲ့ဦးလေးရောတမီးနောက်မှလှုပ်ဆရာရှိတယ်တော့လာမယ်နော်ဟုတ်လားဆောင်ပါတမီးရေလာစမ်းပါဦးနာမလာထိုင်စမ်းပါဒီကိကစားတမီးလိုမခေါ်ညွညွလိုမခေါ်တော့ညွန်လေးလိုခေါ်မယ်နော်နော်ဟုတ်တမီးရလဲဦးကိုဦးလိုမခေါ်နဲ့အကိုကြီးလိုပဲကောအကိုကြီးလိုပဲကောအာရေဘယ်လိုပဲခေါ်မယ်နော်အေးကိုကိုရပါလေဆောင်လေးစားမယ်ရပါဒီမှာညွန်လေးစီကိုကြီးရလေလေရီရာရီအများကြီးရှိတယ်ကိုကြီးဘောကအထူးကြံဆံခဲ့တာကြာပြီညွန်လေးရောက်လာမှာပဲကိုကြီးအစိမ့်ပြီးွားတယ်
ကိုကြီးရလေတေးရောက်တယ်ညကကိုကြီးရအမွေးဆက်ခံသူအဖြစ်လက်ခံမယ်နော်ကိုရလေဟုတ်ဘာပြည့်လဲမသိဘူးပစာပဝန်းချင်ဟာကိုကြီးရပတ်စံရှိလို့ညောပဲတိတ်ကပ်ပြီးလို့ဖြစ်နေမှာပေါ့ပိုင်းမိုင်းလို့ဘယ်ဟုတ်လဲညောလေဒါအကိုကြီးတဘောပါအကိုကြီးတဘောပါအကိုကြီးကညောလေကိုအမွေးဆက်ခံခိုင်းမယ် ညိုလေးရောက်လာတော့အကိုကြီးကလေဟာရေနမဘယ်လိုပြောနေမှမသိညိုလေးဘယ်လိုပြောနေမှမသိဘူးအကိုကြီးဟမ်မာရောဘယ်လိုမချမလို့တက်စားလားဟမ်ညိုလေးရောက်တဲ့ချက်ပေါ်ကောင်းလာတော့ဟာရေလေဟမ်ကြာအော်ညိုလေးလည်းတိုင်တောက်မယ်အကိုကြီးကောင်းတောက်မယ်ဟမ် ကောင်းပါဗျာကိုအသက်ရွယ်ကိုမှအားမနာဒီလောက်အချိန်နေတိရောက်တော့အောင်များတောက်ပြလိုက်ရတယ်လို့အာအရင်နာကြရတဲ့ကွာမင်းတို့ငါ့ကိုအပြစ်လာပြောနေတာဒီမအူကြီးအကိုကြီးဟိုကောင်မလေးဒီအိမ်ရောက်ထရအကိုကြီးအချိုးတွေပြောင်းနေရနော်ကျွန်တော်သိတယ်ဟုတ်ပါကွာအပေါ်တက်လိုက်အောက်ဆင်းလိုက်နဲ့ရောက်ရောက်ကိုခတ်နေတာပဲအေးအေးဒီဒုက္ခတွေကလွတ်ချင်လေ တခါတည်းအပိုင်းလာတိတ်လိုက်အဲအဲအဲတော်တော်ကြာကိုပြုစုပြိုးထောင်ထားတဲ့ပန်းလေးသူများနောက်ပါသွားမှအသက်ကြီးမှအသေးခွဲရောဂါရနေဦးမယ်ဟုတ်ကဲ့ဒီပြဿနာကိုဘေးကကျွန်တော်အမြင်ပြောရမယ်ဆိုရင်မိန်းကလေးတွေရဲ့နှလုံးသားကိုတကယ်တမ်းစုတ်ကင်နိုင်တာကရာထူးဂုံသိစိတ်အာနာပြဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အကိုကြီးမှာဥစ္စာစည်းစိမ်ပြည့်စုံနေဆိုတော့အဲကိုကြီးကျွန်တော်တခုမေးမယ်ဟ
ချွေမရမ်းပါဗျ။အေးပါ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 ။ဟာကောင်မလေးတွေကိုငါပေးသင့်သလားပေးနေတာပဲကွာ။အဲ့ဒါမင်းတို့သိနေတာပဲ။ကိုကြီးရလေဗျာ။အကိုကြီးပေးတယ်ဆိုတာငှက်စာကျွေးသလိုဟိုတစ်စက်ဒီစက်ပေးလို့ဘယ်ရမလဲ။ကောင်မလေးရဲ့ဘဝကိုတကယ်သိမ့်ပိုက်ချင်တယ်ဆိုရင်တော့ကိုကြီးရှိသမျှပုံအောရမှာနော်။ဟာဟဘီဟဘီ။ဟဲ။ခုကောင်မလေးကလေကို့အိမ်မရောက်နေတာဆိုတော့ကို့အတင်းချန်စီသူပဲငင်းနိုင်မလဲဗျာဟုတ်ပါပြီဟုတ်ပါပြီစေးစရာကြီးပြောတာမှန်တယ်ဒါပေမဲ့ကျွန်တော်ကိုကြီးနေမဖြစ်ပါဘူးဗျာဘာဖြစ်လို့ကိုရဲ့ကက်စီနိုကက်စီနိုလို့မဖြစ်နိုင်ဘူးဆိုရင်လဲစွန့်လွတ်လိုက်ရောမရှိတော့တာဘောဗျာဒါပေမဲ့တခုတော့ရှိတယ်နော်လွတ်တဲ့ငါဆိုတာကြီးတတ်တယ်ကိုလည်းအသက်ကြီးပြီလေဗျာဒီလိုအခွင့်အရေးမျိုးဆိုတာနောက်ထပ်ရဖို့မလွယ်ဘူးနော်ကိုကြီးမင်းတို့ကလေကွာအရင်နာကြလို့ခေါင်းကိုက်နေပါလားမင်းတို့ပြောတာငါခေါင်းပေါ်ကိုက်တယ်အကိုကြီးဒီတစ်ခါအခွင့်အရေးရလို့တာအပိုင်သာသိမ်းများအေးပါအေးပါနောက်တစ်ခုပြောလိုက်အောင်မယ်အရက်လုံးဝမတော့နေတော့အေးပါအေးပါငါလုံးဝအရက်လည်းမတော့တော့ဘူးမွေးရပါပါတဲ့ကစီနေတဲ့အကြီးကိုမပြင်လိုက်တော့မယ်ပြင်လိုက်တော့မယ်ရန်လီရန်လီရန်ကိုဟုတ်တယ်ကိုကြီးကိုကြီးလာခဲ့မယ်နော်ကိုကြီးဝင်ခဲ့မယ်နော်ကိုကြီးဝင်ခဲ့လေအာဘာလို့လုံးနေတာလဲအော်ဘာမပါကိုကြီးရဲ့ဟောကိုကြီးဘာခိုင်းစားရှိလဲဟိုညောင်းလို့လားညနေပြီပဲလေခိုင်းစရာတော့မရှိပါဘူးကွာကိုကြီးစက်ကြောတင်းနေတော့ကွာအေးစက်ကြောတင်းနေတယ်ဒီခဲမှာဆိုတော့ဟိုလေသူများမျိုးလည်းမကောင်းအောက်မှာပန်းနေရမလားအောက်မှာရှိတယ်
ไอ้กยุษายโยชิบ้ามาเลิกซะแล้วเมียญาติเนี่ยกูยังไม่ติดชิบเนี่ยอกลงติดบ่ผิดเลยบ่ผิดเลยอ้าวไอ้กยุษายโยชิบ้ามาเลิกซะแล้วเมียญาติเนี่ยกูยังไม่ติดชิบเนี่ยอกลงติดบ่ผิดเลยบ่ผิดเลยอ้าวไอ้อะสุเนี่ยเอ้ยเอ้ยเอ้ยลาบีเอ้ยลาบีลา ลาบีอ่ะเฮ้ยลาบีลาบีเบลูพีโนเลยอะกูยี่ขอเลยอูลีลูกขอเลยบ่เบลูพีเนี่ยอูลีมาราတော့ကျွန်တော်အကူကြီးခေါ်မလားဦးလေးခေါ်မလားမသိရနဲ့အစင်းပြေးသလိုခေါ်လိုက်တာကိုကြီးကိုကြီးဟုတ်ဟဲ့ကောင်းပါလိမ့်ထဲတယ်ဟုတ်တယ်ထဲတယ်မှာကောင်းပါလိမ့်တဲ့တဲ့မှာဒါသူအစင်းပြေးတယ်ကို ตุยอ่ะมาสรุปโอ้ยกูอยู่มาสิเนี่ยกูโดนตุยโดนเลยโดนพ่นไปจนละอาคาก็เออเอาไม่ได้ดีอะเฉยนะก็มาลีเนี่ยตุยเฉยมาไม่อ่ะตุยจอลีจอลาพั่วพั่วเสียมะรู้တော့อูตู้ตู้พั่วตัวมาไอ้เมตัวละเมตัวละอะน่ะมันลาเนี่ยตัวซื้อเสียเนี่ยตัวซะมากว่าเฮ้ยเนี่ยเลย อ่ะเตยตันนี่กว่าโอ้ยตุ้ยเจลโลเดียวเนี่ยแกญ่อนเล่นๆญ่อนเล่นๆไอ้อะไรเนี่ยใส่ญ่อนเนี่ยอ่ะอ่ะอะมะเลยอะกูมาอเซ็งพี่กว่าเราว่าญ่อนเล่นตะเกเล่มมาดาเนี่ยโอ้ยเฮ้ยโอ้ยเฮ้ยญ่อนกระดาษเฮ้ยเอลาบีเฮ้ยเฮ้ยบ่อย่าบีกว่า ไปรูปพี่เราไม่ปุ้ยขอเลยอะกูยี่ขอเลยไม่อดชุบป่ะดีกว่าปุ้ยกองเราไม่ปุ้ยกองเราไม่ขอเพราะเราตัวย่อเลยจะมาพ่นอยู่สิเหรอเอ้ยกองเราไม่ปุ้ยอ่ะอาลีผิดตัวน้องโนลีลาไต่ตาเนี่ยน้องโนลีน้องโนต่อยอาชีเราหอดอาชีปูรองกองเราก็ก็ต้องมันเสียเลยไถ่หรอกป่ะอาชีมันถ่าบีอ่ะต่อถ่าบีอ่ะต่อ อะไรกูจะซื้อเสียตัวเลยตองตองเองเขามาเลยเนี่ยอันลบเพื่อนมาไม่ติดหูซื้อเสียตัวจะมากว่าตัวจะมาไม่ได้กูไม่ได้จะมาเนาะกูไม่ได้จะมากว่าฮ่าตกชุบเลยกว่ากองนี้เลยมึงดูยืนเลยกูยืนเปลี่ยนละกูยืนเปลี่ยนละ ไอ้ลาบีฮ่าลาบีลาบีวันนี้วันนี้พี่คนละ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 ค
Mana tahu nak? Hote, hote. Di jah Asia, pohi dong kau ni, noan noan pun kau ni, alih posi lah, alih posi lah, mi. Okay. Eh, sih, metua nak kat tem lah ni, no. Tua le, ngambak kau macam la ni, metua doh. Okay. เดี๋ยวเราเช็ดว้าดีมากดีมากเอาเราดีด่าเนาะเนี่ยเช็ดกูยี่เปลี่ยนลายไปได้ละดีนี่บอกเลยมิวเนอร์จุ้ยหัวน้องเช็ดเนี่ยตะเกียงน้องเช็ดเนี่ยกว่าเฮ้ยนี่เฮ้ยนี่โอ้พูดเลยอะพูดเลยอ๋อ
你来了，你别也就来了那时候来嘛啦，好吧嘞，娘嘞，没得，没得，没得，来了，来了，哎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 ，
哎，拉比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 ！别死了，帮我去团队那边。可以，你听嘛，你把叶片买过。好嘞，谢谢，好嘞。喂，叫那肉快点走。哎嘞，没哪嘞。我爱妈嘞，你嘞，我爱个嘞，他们嘞啥子嘞？没得八刀家嘞，八刀家嘞，那个搞的，那个搞的。奶奶，我谁呀？我们哪里来故意？哎，就那路啊，故意溜溜来来泥巴的，是不是？他也在，多少泥巴？好吧，好吧。俺有办法，先别问你了，先别问你了。谁在？没我阿看那我看那看那老的干那么看呢？咋了？就那地了吧？谁在那阿妈的吧？就那看那我拉的，是吧？阿婆有把土一脚里铺被子拿的着。那阿皮阿暖屋里带住钱拿的着。那边三来四四来三十六四来来带来钱拿的着么？看那看那的干拉靠皮的吧？好爸比，好爸比，我有爸妈先别问那个，喏。你的靠，原来我不怕太苦，要来，我见那的光，我见那的光，没到一个个有晒他了，底下记得，我们看不呢，我拿过没拿的，我看拿没拿的，多多，阿老多叫了光，多，怕讲你来光，原来，原来。原来，你故意把我给要来呀？罗马，要来罗马。哈哈哈！故意，故意是别的那把，我故意是他的鸦片的味道，都是他们家不会标工的没？标啥嘛是？原来，标啥嘛是？什么可能？这也可能吧？你嘛，用力多少力？阿哥伊啊，不老白讲过，阿哥伊本身怎么样？用力多少撇啊？你冇胡啦？好吵吵，阿哥伊。但咩，用力过伊就肯定空调不一样了。阿哥伊呢，不话来丢一包去，他再老你多半没了，用力肯定不一样了。你阿不过伊啊？哎，阿老撇冇冇用力。我来加一来，就是要加一来。都好了。
ကိုနေရကျုပ်တို့ဂုံပြုစုချင်းနေပါနော်သူကလည်းဗျာဒီလောက်ကိုလောက်တာလောက်နေတယ်ခင်ဗျားတို့တိရစ္ဆာန်ပြပြမမှာစိတ်ပူနေလဲရဟာဆရာသမားတွေအဲ့လောက်တေချာစီစဉ်ထားမှာတော့မအောင်မြင်မရှိစရာကျွန်တော်ထင်ပြီးလားဟုတ်ပြီတေချာဘုံအောင်မြင်မှာဆိုတာလေဒါခါတည်းလေးလွဲထွက်လာရှိတာရေခဲ့ရော့မင်းဟာပလိတ်ဝစ်စုံဘူးနဲ့ပလိတ်လောက်တဲ့အတွက်ခင်ဗျားကရောက်ကြလောက်တဲ့အတွက်ရော့ဟုတ်ကဲ့ခင်
လေးလေးဒါတော့လက်ဆောင်အဖြစ်ထပ်ပြီးတော့ပေးလိုက်တယ်ပေါ့ဆူးပေါ့လောက်ဆောင်မဆိုးပါဘူးလောက်ဆောင်ကျုပ်တို့ကလည်းစိတ်ပူနေတာကျုပ်တို့ခင်ဗျားတို့ကတရုတ်ဆောင်ပြီးရင်ပဲလေကျုပ်ဆရာကူနေအေးအတွက်စိတ်ပူတာကိုဖိုးကြီးကဆင်းမုံလိုရိုးနေတာဗျဟုတ်တယ်ဆင်းနေမုံရိုးတာချုံးအုပ်ပြီးထိန်းလို့ရတယ်ဗျလူတွေຢາກະစိတ်ບုံຢູ່ຫင်ဘာနဲ့မှချုံးອົບີເດີ້ລະບໍ່ຢາກຮູ້ຕູ້ດ້ວຍສိတ်ປູດາເຈົ້າເລີຍຕີແດ່ຍາອັນນາດີຄູອີໂຕໂຕກໍແນ່ແດ່ໂຕຊູ້ເລຍຫຍາສະດຸດດີຫຼູເດີ້ບໍ່ຍາສະດຸດດີຫຼູສໍແລະດ້ານແມ່ດີຫຼູເລີຍໂອະຍຸນະຍັດມີໄວ້ວນຍ້ອງຊ້າຕົ້ງຫນັງຢາບາເດີ້ອໍແມ່ດຽວລະບີ撒家吧喏阿呀白呀撒家吧သူများတွေနဲ့မတူဘူးလေမလုပ်ပါနဲ့အော်ကျွန်တော်တို့ခွင့်ပြုပါဦးခင်ဗျာကြီးစုပါမယ်နော်ခဏလေးငါတို့တို့ကပြေးသွားကြမှာလေဒီအော်ကျွန်တော်တို့ကနိုင်ငံတော်ကြီးအေဂျင့်သားရဖို့အတွက်ဟိုဒီနေရာကိုလာပြီးတော့ဘုရားလာတည်တာပါလောလောဆယ်တော့ရွာဦးကပုံချမှာတင်းမလို့ပါငါတို့တို့ဒီလိုအသွင်ပြင်းမျိုးနဲ့ပုံချောင်းတဲလို့မတင့်တော့ပါဘူးဟုတ်ဖြစ်နိုင်လို့ရှိရင်ဥရုံမှာတဲပါလားဥရုံပြောပြတဲ့အတွက်ကျေးဇူးပါပဲဦးရေဟိုဥရုံမှာလည်းသမီးယူလေးပါလေရှိတော့အာနာဆရာကောင်းပါတယ်ဟိုပြီးတော့ကျွန်တော်တို့အတွက်လည်းခရီးကထများပါတယ်ဟိုနေပါစေညပါလေအမှန်တရားပါဘူးမဟုတ်တာမင်းသားရေမင်းသားအနေနဲ့ဘုန်းကြီးကျောင်းမှာနေတော့ဟိုကြမလို့လားအဲ့ဒါပြဿနာကြီးဖြစ်ကုန်နေပဲမင်းသားရေဦးကြီးအကြံပေးသလိုပဲဦးကြီးတို့အိမ်မှာခဏတိခံပြီးနေလိုက်ပါဗျာဟုတ်တယ်လာပါလာပါကြွပါလာပါခဏလေးခဏပုတ်ပြီးလာပါလာပါဒါဦးနောက်လိုက်ခဲ့လာလာငါတို့လာဖေးရလဲဘာတွေရှောက်လုံနေမှမသိဘူး
Eh malah temui beli sih ya. Tapi saya yang jadi ni, yang ini ni lekan. พี่ลาเลยมาซะฮาดิกูเนี่ยไปยันซาเลยอ่ะมาจะเอาแม่น้ำมูกันไหมยันเลยฮึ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 
ကိုယ်ကကိုမဆာမဆိုအမအဖြစ်လို့ဖြစ်အမတခုခုဖြစ်သွားတယ်အကြီးဖြစ်တဲ့တက်ပါဆိတ်ချာသမားဆရာသမားရဲ့ကိုယ်ကဆာမဆက်တော့မဟုတ်ဘူးလေကွာမင်းသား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 လူရှိတယ်အဲ့လူလေလူကြီးလေပါနဲ့လေလုံးလေအလုပ်ကပွဲစားတယ်တတိယရရှိဦး บ้านเนี่ยเสียทำไมเอ๊ะอ๋อเนี่ยตีร่มเมตตาเมตตาแฮมมี่เอามีมาแฮมมี่เอามีมาโอเคลาบ้าเอาเมียอ๋อฮะคู่กันเลยเนี่ยแล้วคู่ตีอะไรอ๋อ มาเลยโอ้อะไรอะไรพ่อยังไม่ชิวเนี่ยจะต้องมาถ่ายไปไกลนะชิวตัวไหนบ้างเนาะโอ้ตัวเราไปดิสานเลยรู้ป่ะเนี่ยชิวตัวไหนบ้างเอาเข้าไปอะไรบ้างเมนาเลยอ่ะเซรนาชิลุกเฮ้ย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 เฮ้
哎，他属于司机啊。你好，别忙，你直接过去。我没养马虎多，没养奶马虎，我孤独奶过家了。他有变养什么？变什么？我没养奶马虎。我都靠话呗，这你好变没养奶是不是？没他那些，你不要一天他家了，家里嘛项目多呢，去搞高难度，罗家应该在手里呢，对不对？你再安尼也是，都都对对你，喏，好好好，好个。他那个没啥木瓜，嗯，在哪里？哦，在哪屋？在哪里？屋里小屋里啊，里，没哪里的话里，哎，水堆嘞，煤堆嘞，里不得变，哎，路水堆那里小洞里的，没路管的，没哪里，我说去干啥？搞那么乌，现在把嘞，把肉木多哩，不过应该那里啊，欧洲里的，没哪里。哎，那是路线，古安尼个配高的路片里的喏，没那里太麻烦，哎，那里想不到玩的哦。我那时候啦，姑娘没得哦，我只能说在那边背路漂亮了。好的，没那里。别在那边屋里耶，呀。咱老妈来了，洗了之后，打理也洗了，打理的嘛不多的，咱老婆呢多忙嘞。我对着那娃嘞屋里耶，男女的嘛属于嘞，咱老弟弟让不不要嘛。我爸没哪里耶，老的家一路三年多年了，一路线，我不要喏，我时间没没得了。哎，那有点小伤，不多忙的没哪里耶。好给妈屋里，我姑姑表弟也留来接受这妈嘞。哎呀，哎，等他老，他也都弄没啊屋嘞。啊，没来来呢，没锁门的呢哦。等一下，等一下，别。
ไปโทษนะบายลุงบอกว่าบรารันต์นะเนี่ยนะมะล่ะเอ้ามุบัวลันโอไล่ไปแล้วซาลันลุโอเลจีอ่ะเปิ้นมาไล่ด่าเปียจนเอาพอมาเลยอปอซองก็รอชุยเลยปูเลโลเย็นปูมีปูเสิบเปิ้นมาคันเสียเราไม่รู้ไอ้ลูกอเปิ้นมาคันเสียไม่รู้เบเน่ชุยดิยะไปช้านตาเมนี่แหละจนเอามาဟုတ်တယ်ဦးလေးဟိုမှာကျွန်တော်မင်းသားလေးကိုကြည့်ကျွန်တော်လည်းကြည့်ဒီမှာရွှေတွေအပြည့်ကျွန်တော်တို့ဒီရွှေတွေဟာရင်ပူမေးပူနဲ့ရထားတဲ့ရွှေတွေမဟုတ်ဘူးမင်းသားလေးရဲ့အစွမ်းစားနဲ့ကျွန်တော်ဒီလိုဝတ်နိုင်စားနိုင်တာဘယ်လိုလဲလိုချင်လဲကျွန်တော်အခုလိုပြောရင်ဦးလေးရှုံမှာမဟုတ်ရုံတော့မယုံနိုင်တာတော့ဦးလေးသဘောပါကျွန်တော်အခုလို့ပြောပြတာဦးလေးစိတ်ရင်အောင်ကျွန်တော်ပြောပြပါထောင်းတောင်းလူတော့ကျွန်တော်ပြောပြမှာမဟုတ်ဘူးပြောပြရရင်ဟောရီမြေကြီးအောက်မှာလူသူမမြင်နိုင်တဲ့ရွှေတွေအများရှိတယ်ဩဟိုမောင်လေးတို့ကရွှေတူးစားတာလားဟုတ်တယ်တယွန်းနဲ့တူးတာဟုတ်လေကျမစကားဆုံးအောင်တော့ဟောရီမြေကြီးအောင်မှာရွှေတွေအများကြီးရှိတာတိနိုင်တယ်လို့ဆိုတော့ဘုံမစုံနဲ့ပဲရှိတယ်ကျွန်တော်တော့ရွှေတွေကိုမပူကျွန်တော်လိုချင်တဲ့အခါကျရင်ဘုံမစုံနဲ့ကိုပူစော်ပတာပြီးတော့ตุหญ่นปะในเนี่ยมาตั้วตุไล่ตาไอ้เฉยมารออชวยรออายไอ้ด้วยอ่ะเว้ยดิบ้องเอ้อล่ะดูไรลงลุยาอูอูนี่ลงลุยาดูไรลงลุยาทําไมลงไม่นีแลงอ่ะจนเดียวไปใช่อ่ะเอาจนเปล่าปะเลยสู่ว่าแหละอูนี่เสียงก้องลงเปล่าเออยงน้องไม่ยงไหนนะเนาะอูนี่ตะบอเนาะจนซ้นไม่ยงไหนဟုတ်ကြမှာရှင်ဒါဆိုလို့ရှိရင်လေဟိုဘောင်းဟိုဦးလေးအားကိုးပါလေကွာနော်ဒါရုပ်ပါအဖေဟမ်ဟိုလေးဟိုဘယ်ရလာလို့ဘယ်ဟိုသွားမှမသိရဲ့ဒီစင်းယောက်ကြားလိုက်ရို့အဘလို့အိမ်မှာရက်ရှည်လက်ခံထားရတာလည်းရင်အဖေတမီးကိုဖေပြောပြမယ်ကွာဖေတို့အလူလုတ်တဲ့နေရအဲ့ဒီတငယ်နှစ်ယောက်ရဲ့လှုပ်ရှားမှုတမီးသတိထားမိလားပါလေဖေတို့ကောင်းချင်းတူတဲ့အချိန်မှာသူများတွေလို့မယူဘူးကွယ်သူတို့ကဖက်ကလေးကိုကြော့ထိုးပြီးတော့မှခံယူတာဖေးကြဘူးတလို့ဆိုလို့ရှင်မြစိန်ခွဲ့နဲ့ပွဲတော်တည်ရဲဆိုတာဒါမင်းမျိုးမင်းတွေလေးအနှွဲတော်ကြီးလုတ်တဲ့အလုပ်မျိုးအဖေခက်မနာမမှားဘူးဆိုလို့ရှင်ဒီတငယ်လေးဟာမင်းမျိုးမင်းတွေအနှွဲတော်တပါးပါးဖြစ်ရမယ်လောကရပညာတော်တော်များများကိုနှံ့ဆက်ဆက်ဆက်ကျွမ်းကျွမ်းကျင်ကျင်တက်မြောက်ထားသူဖြစ်ရဖေးစီရနာလေဖေးမြက်ကွယ်မပြုတ်ခင်ပါတမီးလေးရဲ့ဘဝရှေ့ရေးအနာဂတ်ကိုဖေးစိတ်ချသွားခြင်းဖေးရဲ့ရည်ရွယ်ချက်ကိုတမီးသဘောပေါက်ပါလို့မင်းသားတို့
အပြင်မတော်ကြသည်ဟိုအတော်ပဲတော်ပဲဟိုဦးမင်းစရာရှိမလဲဘာလို့လဲဒီလိုလေဟိုနေ့ကပြောတာလေဘုံမစိုးနဲ့အစီရင်ဆိုတာဘလို့လောက်ရပြောမစိုးလောက်ပါပြောပြတယ်မှာအော်ဟိုသားလည်းရေဟိုကျွန်တော်တို့ကလည်းဟိုနိုင်ငံအေးချမ်းဖို့တော့ကိုဖျားထီးတဲ့မက်ဆေ့ချ်နဲ့ဇောပြီးရောအလုပ်တွေရှုံနေတယ်မိနေတာအော်ဟုတ်တယ်ဟိုကျွန်တော်ရေလုပ်ဖို့လုပ်နေတယ်ဟိုလေပထမတော့မပြောနဲ့တော့ဟိုလေစိတ်ချပါငါပြောဘယ်သူမှမပြောပါဘူးစိတ်ချပါအခုကျွန်တော်ပြောရဲဆိုတာလည်းဦးလေးကိုယုံကြည်လို့ပြီးတော့ကျွန်တော်ရဲ့ယေရှုရှင်လို့ကျွန်တော်ပြောပြမှာစိတ်ချပါမင်းသားရေမပေါက်ကြားစီရပါဘူးတိတ်ပြီးတော့မခက်ခဲပါဘူးဘုံမစုံတော့ကိုတင်မယ်ဆိုရင်ပစ္စည်းတုံးမျိုးပဲလိုတယ်ပထမတစ်မျိုးကချက်အရှင်တကောင်ချက်အရှင်တကောင်ဟုတ်အထီးလားအမချက်နှစ်ပုံတကားပန်းတော့အချင်းကအဲ့လိုမှမရှိတာရှိတာကြက်ကန်နေမရှိဘူးအော်မြဲလဲကွာမနှောက်အောင်လေလူကြီးနော်ဟိုကြက်ရှင်တကောင်ဆိုတာကြက်ထီးလဲရတယ်ကြက်မလဲရဟုတ်ပါဘူးအပထမတစ်မျိုးဒုတိယတစ်မျိုးကမစစ်စီမချားဘူးမစစ်စီမစစ်စီဆိုတာအယောတွေလေအတုကိုပြောတာရောထားတဲ့စီအဲ့ဒါတော့လွယ်ပါတယ်ပုတ်ကူရောလိုက်ရင်ရတူစိုင်လူကြီးစကားပြောနေတာဒီကောင်ပြောတာမဟုတ်ပါဘူးမစစ်စီဆိုတာဥရဇေးကိုစီးသွားဝယ်ရမယ်အဲ့ဒီခါကျရင်စိုင်ရှင်ပြောတဲ့ခါကျရင်ဈေးမစစ်ရအောင်အဲ့ဒါကိုမစစ်စီလို့ခေါ်တယ်ဩဈေးမစစ်တဲ့စီမစစ်စီဟုတ်ကဲ့မစစ်စီနှစ်မျိုးဖြစ်သွားကြက်ရှင်မစစ်စီဟုတ်ကဲ့တတိယတစ်မျိုးကစနဝင်စနဝင်ဆိုဟိုကိုကိုကိုနဲ့မြောက်မဟုတ်စာနဝင်းစာဆင်တော့ဆင်တော့ဆင်မှာသူကနှာအဝလေးရှိတယ်အဲ့နှာအဝလေးရှိတဲ့နှာအဖျားလေးကိုသူဖြတ်ပြီးယူခဲ့ရမှာဟာငါတို့လေလေဥို့ဆင်နှင်းတရားလုံနေပြန်ပါပြီဆိုင်ဟောမလားမင်းပြောမှပို့ပို့ရှုပ်သွားမယ်မင်းပြောမှငါရဲ့အစီရင်နေအကုန်လုံးဓာတ်ပြဲသွားအောင်မယ်ဟောမလားဒီကောင်ကအရန်အောက်တန်းတာဟိုဒီကောင်ကြောင့်ပဲဟိုကျွန်တော်နန်းတွင်စီတာပေါ့နော်ဟိုမင်းဆိုသူအသေးချစ်တာလူပဲစမ်းတော့တန်းနေအဲ့ဒီစနဝင်းဆိုတာလွယ်ပါတယ်ဟိုစနွင်းကိုပြောတာစနွင်းဩစနွင်းစနွင်းဟုတ်ကဲ့အဲ့တော့လိုတဲ့ပစ္စည်း၃မျိုးရှိတယ်ဘာရဲ့ဘာရဲ့လဲဟိုကြက်အရှင်တကောင်ရဲ့ဟိုမဆက်စီရဲ့စနွင်းနောက်၃မျိုးအဲ့အ၃မျိုးပုံကျွန်တော်ပြောပြမယ်အဲ့စနွင်းရဲ့မဆက်စီရဲ့ဟိုတမောင်ရောပြီးနေရမယ်။တမောင်နေရမယ်နော်။နေပြီးရင်အဲ့ဒီကြက်အချင်းတကူလုံးကိုတုံလင်းပေးရမယ်။အော်တကူလုံးတုံလင်းပေးရမယ်။အမွေးမနှုတ်ခင်းနဲ့။ဟိုအမွေးနှုတ်ဆရာမလို့လေကြက်ရှင်ဆိုတော့နော်။အမွေးမနှုတ်အောင်တကူလုံးကိုရွှဲနှောင်လင်းပေးရမယ်။လင်းပြီးရင်အဲ့ဒီကြက်အချင်းကိုတောထဲကိုလွှတ်လိုက်။လွှတ်ရင်ဘာဖြစ်သွားမလဲ။ချိုချိုထွက်ပြေးပါ။အဲ့ထွက်ပြေးပါ။အဲ့ထွက်ပြေးတာရိုးထွက်ပြေးတာမဟုတ်ဘူးနော်။ဘုံမစိုးကအဲ့ချက်ကိုစွဲခေါ်တာသူရှိလာဖို့အတွက်ကိုနော်အဲ့တော်ရတော်တဲ့ခါကျရင်ချက်ကတနေရမှာတော့ရက်သွားမှာပဲအဲ့ချက်ရက်တဲ့နေရာမှာဒီပနက်အဲ့ပနက်ကိုရိုက်ရမယ်ဒါရိုးရိုးပနက်မဟုတ်ဘူးနော်မိုးချိုးသွားနဲ့လှုပ်ထားတဲ့ပနက်မိုးကြိုးသွားမျိုးမျိုးရှိရဲ့အဲ့ဒီတဲမှာအစွန်းထက်ဆုံးတစ်ကိုပြစ်ထားတဲ့မိုးကြိုးတစ်မိုးကြိုးလို့ခေါ်တယ်အဲ့ဒီတစ်မိုးကြိုးပနက်နဲ့အဲ့ကြက်ရက်တဲ့နေရာမှာရှိုင်းလိုက်အော်တခါတော့ရှိတယ်ကြက်ထွက်ပြေးတဲ့ခါကျရင်ကြက်ကအရင်အပြေးတန်တော့ဦးလေးကိုလိုက်မိမှာမဟုတ်ဘူးဟာဆိုင်တကယ်ဆောင်မဲတောင်းဝင်ယူဘာလို့လဲဆိုတော့မင်းကအပြေးတန်ဦးလေးကိုလိုက်မမီဒီကောင်ပြေးခိုင်းပြီးတော့ပြေးခိုင်းတော့မင်းကအဲ့ကြက်ရက်တဲ့နေရာမှာဒီပနက်ကိုရိုက်လိုက်နော်ဦးလေးတို့အားလေးအချိန်မှာဦးလေးတို့လာခဲ့လိုက်အဲ့ပနက်ရိုက်တဲ့နေရာမှာဦးလေးတို့တူးလိုက်တူးရတဲ့အချိန်ကျရင်ဘာတွေ့မလို့ထင်လဲချွေတီတွေ့တာဒါဘောဟာဦးလေးဦးလေးချမ်းသာပြီလားမှတ်လိုက်ပြီဟာလွယ်လိုက်တာလွယ်လိုက်အဲ့လိုမသိရင်စားရတယ်အဲ့လိုအပင်မခံအပူခံတော့အခေရဲ့ဘယ်ထိုးနေတော့မလဲ
ဟိုနေရာလေညာဟိုကလေဦးလေးနဲ့ကျွန်တော်တို့ကရေဆက်ဆုံးလို့တွေ့တာပြီးတော့ကံလေဦးလေးကိုအခုချိန်မှာရမ်းချမ်းသာစေချင်လို့ကံကပေးတာလေကဲဆိုင်တကယ်ဆောင်မင်းတောင်းဝင်ယူပါမယ်ဟာရီပနတ်ကိုချက်ပြီးတဲ့နောက်ကိုလိုက်ပြီးတော့ချက်ရက်တဲ့အခါကျရင်ဒီပနတ်ကိုမင်းရရင်ဦးလေးတို့ရောက်လာတဲ့အခါ ไอ้เนี่ยดูล่ะอย่าเมื่อมาอากูเลยฮะเจ้าทําอะไรพาลงนี่พาโอ้ไม่ติดว่าประสานหลูรู้อ่ะเลิกอ่ะอาบัวเราสู้ป่ะเนี่ยแหละแจ่ผิวอะไรเนี่ยแหละแจ่หวาผิดတော့มั้ยฮะ สีแน่จ่อแล้วจั่วจ่อผิดไปฮะสีอ่ะแล้วช่อเนี่ยแล้วถั่วปีฮะถั่วปีเนาะไอ้อย่างนั้นแจ่ช่อชุบจี้ผิดไปแจ่เนี่ยเบญเนี่ยนี่แจ่มันแล้วไม่ติดเนี่ยแต่อย่างนี้งาหมัดตาไม่มีดอกแกจုံแน่เนี่ยบ่งาย้ายฉ่ายดอก ชอบไปอีตะมี้ชอบไปอีสิจีถั่วเนี่ยพี่เอ๋ไป
ไอ้ผีจี้อ่ะแหละเน่ชีตะอยู่เป็นมั้นไล่ตาเนี่ยปูอะไรจ๋าเลยมีปูคันนี่เปียมีล่ะพี่ตะมี้ถ้าพี่มีปูคันไม่รู้โทรด่าหมอกูตะมี้เอ๊ะกูมาโหอู้เนี่ยดิไอ้ชวยมิจี้ดิเราโหลเนี่ยแต่มีไปไล่ตาหลุยะราตะมี้เอ๊ะหุล่ะหุเด้วีรุ่นดิ นอกสุรุษิ่งเอ้ยเย็นบ่มีบุคคลมีโผทุเสียมะโลดอกอูเอ้ยอูเนี่ยอะตาลีไนซ์ตะวงเว้ยเฮ้ยโจไล่ตาเอ้อสุตะมี้รู้ชันดาบีบ่มะมะลีรู้ชันดาบีบ่โจไล่ตาเอ้อล่ะลีตะมี้ห่าวพี่ไม่รู้ไอ้มานานี่เด้อูเมนดาลีดีเนี่ยลีพี่ตั้วตู่ดาไอ้บันย่าดาตะมี้เอ้ยอะล่ะโตไล่ตาตะมี้เอ้ยพี่รู้ดิสงายเลี้ยวลีตุ้ยอะน้องจ่าดาติล่ะตะมี้รู้ชันดาบ่พอถ้าบ่ตะมี้บ่มะมะลีรู้ชันดาดาบ่รู้มาต
来，你俩。 ကံကောင်းလို့ဦးလေးကတော့ကံကောင်းတာပဲဗျို့ကျွန်တော်တတနဲ့တကူဘုံမစိုးနဲ့မှာတိုင်တယ်ပြီးတော့ရွှေသွားတူးတာတော့မှအလုံးမရခဲ့ဘူးနော်ဟုတ်ဘုံမစိုးနဲ့ကလေဦးလေးကိုတော့ချစ်မဲ့ပုံပဲအဲ့ဒါလေဦးလေးရဲ့တရားတရားကိုဘုံမစိုးနဲ့ကသိလို့နေမှာ ဟုတ်မယ်ဟုတ်မယ်ဒီတည်းကလေရွှေမကြီးတိတောင်လေးတစ်စက်ကိုလုံနေထည့်ပြီးမီးပေးလိုက်တာတကယ်ပြပိုက်အခောက်ရွှေဟုတ်မင်းသားလေးဒီပစ္စည်းတွေကိုဦးလေးအခုစပြီးသုံးလို့ရလားဦးလေးဦးလေးအဲ့လိုလုံးမရဘူးဒီကိစ္စပေါ်ပေါ်တန်တန်မဟုတ်ဘူးနတ်နဲ့ငါမလဲစားရအောင်ဦးလေးနော်အခုကျွန်တော်တို့လုံနေတာဘုံမစုံနဲ့အကူနဲ့ကျွန်တော်ဒီပစ္စည်းရလာ ဦးလေးတို့ဒီရွှေအိုးသွားတူးနေတဲ့အချိန်မှာကျွန်တော်တို့ကြံရတယ်တည်လားကျွန်တော်အနောက်ကနေပြီးတော့ဘုံမစိုးနှက်ကိုတိုင်တဲတစ္ဆာပြုတ်ပြီးတော့ပူဇော်ပါးသနေတာဟောအဲ့ဒီအချိန်မှာဘုံမစိုးနှက်ကကျွန်တော့ဘာမိတ်သွားတယ်တည်လားဒီပစ္စည်းတွေကိုမင်းအတုံးချမယ်ဆိုရင်လာပြီနေဒါမှမဟုတ်လာကွယ်နေအဲ့ညတစ်ခေါင်ရယ်စက်နှစ်နိုင်တိတိမှစပြီးတော့အတုံးပြီးသွားမယ် ကျွန်တော်ကတော့ကျွန်တော်လိုချင်တဲ့အချိန်ကျွန်တော်ရွှေလိုချင်တဲ့အခါကျရင်မော်ဇိုးနဲ့အကူအညီနဲ့ကျွန်တော်ယူခဲ့ရတာအဲ့တော့ကျွန်တော်ကတော့ဘုံမစိုးနဲ့ရဲ့စကားကိုသွေးဖယ်လို့မရဘူးရှောင်လွှဲလို့မရဘူးကျွန်တော်ဂရုတင်မှရပါဦးလေးရလည်းများဦးလေးလည်းပတ်စံလိုသေးတာမှမဟုတ်တာကျွန်တော်လည်းရှိနေမှာပဲဒါပြင်းနေရလည်းနောက်နေ့လောက်ဆိုရောက်ပြီလေအဲ့ဒီတကောင်ရဲ့အချိန်ကျရင်ဦးလေးကကုန်းတယ
ไอ้มันตังเงินต้องอยู่ไอ้มันตังเงินต้องไปไว้สวยเนาะเด็กเปียสีที่อาลงอ่ะเจ้ากวยเปียสีตัวเลยไหมไม่ต้องไม่ต้องต้องไม่ใช่ไม่ใช่เนาะเดี๋ยวเราจะยาไปเรามาเจ้ากวยเปียสีตัวเองเราเสียไปไหมเนาะไอ้เราเนี่ยเราจะมาดีกันนะสาวไหมเนาะไม่ต้องไม่ต้องโอเคโอเคอะไรนี่ ลงจากสเตชันเนี่ยมาตีนะรู้มาเลยปฏิเสธเนี่ยอ๋อเมียหรือเปล่าเด็กเรียนรู้การเข้าหน้าไปอุลียาฉันเอาบ่มาข้าว่ามันดุอุลีไทยหรืออุลียาเนาะตาลุตาลุไปดิบ่ะ โอ้ทำไมเราชิจวนอะไรเนี่ยพี่อ่ะจุดนี้เลยจักรยานต้องใช้ผมอ่ะฉันเนี่ยพยายามมาสุดมองที่เราไม่ได้เดี๋ยวมาพี่อ่ะโอ้พยายามไม่เกี่ยวสารเลยตัวเราดูว่าที่เนี่ยพี่อ่ะไม่รู้ไม่รู้แต่ก็ที่เนี่ยเป็นพยายามไม่รู้ไม่ใช่หรอพี่อ่ะที่นี่ไม่ใช่หรอทุกคนเราชอบกันมาพี่ ที่นี่เต็มไปด้วยบริโภคสิ่งที่มาเลยไปให้ตีเย่โอ้ทำไมเราชิมมาเลยชีวิตเป็นสิ่งอารมณ์ทุกคนอยากจะไปส่งเรามาโอ้พยายามเต็มไปด้วยสิ่งไม่เป็นไรโอ้นั่นเราเลยยันตัวว่าไปให้ตีเย่ได้ไหมเราว่าสิ่งไม่เป็นไรเลยใช่ก็ที่นี่เป็นที่อะไรไม่ใช่หรอโอ้เลย
Tuh lo bala, uliye oli, shui oli, cina o kena pilih bala. Bahu esor di shui oli o yang bima, cina o pihat elu yang mampu lo. Dari lo jumu doa mana? Ngadu, jumu doa mana? Ngadu lo pihat deh lah, belau kau mana? Pilih bala. Dah jumu alu sih, ngadu kau ngadu lo kau ikut ramya bala. Jumu doa mana no? Uliye, lo lepasan uli pilih mana? Uli sih mah. พี่อาเดวเราเราภาษาชีบามาละอูเลยงัดดูบะเราดูเลยดูราเรางัดเราสนอเราบาบีโอ้ดานี่แม่งงัดดูเอ้ยย่ามาเด้เอ้ยบ่มาบรูซิเลยตะมี้โนนี่โนไอ้ห่างวยตะตองหลอกอยู่กันได้โอเคบ่ป้าอีตะตองสุย่ามาโอ้เจซูจิมาละบาบีอูเยโอ้นอกลามาเว้ยเลยโหจรเราดิแท้เหมี่ยวแท้พี่จรเราปุซอบ้าตาไปบามาเด้เนี่ยเนาะก้าวมาดิก้าวมา เจ้าสาวแม่อุลีเนี่ยอุลีเจ้าสาวเราเสร็จมาแล้วไม่ตีหรอกเปล่าอุลีโอ้อุลีอุลีไปเนี่ยอดเลยอุลีเลยกูต้องย้ำมาว่าอุลีเนี่ยมาเจอเราอเมริกาเนี่ยโอเคไปบ้างไหมโอเคโอเคโอ้ตัวใหญ่เส้นพี่บาดีเนาะอุลีน้ำมาเราเลยอุลีก็เลยบอกโอ้น้องโจยเองวันนี้วันแค่บ้างไหมลูกสาวตัวบาดีลูกอารมณ์ตรียาบาดีอยากไปยัดเด็กกิซาบิลูเช่เปียหวงเงี้ยบ้างเนาะหวงเงี้ยบ้างไหมอุลีอุลีมีอะไรบ้างไหมโอเคบ้างไหมเจ้าเรา
เลยเซ็นเลยพี่โอ้เอ๊ะเดี๋ยวนี้คนละอย่างเลยพี่หิมวยเลยตัวไหมโอ้เอ๊ะเดี๋ยวนี้อ่ะคนละยึดตีนี่แหละคนป่าตัวจะวิ่งเปลี่ยนตัวพี่เช่เปลี่ยนตัวพี่อีหลีงั้นจะมีหลายคนมาแบบตีอะไรสามวันตัวบุโอ้เดี๋ยวพี่ทำไมต้องอาสาเลยพี่แกต้องสั่งอะไรมาโอ้เพียร์ถ่ายจะมามาเนี่ยเลี้ยอะไรเนี่ยมันเลยเลี้ยไปสิถ่ายอะไรไม่บ่ไหวพี่ตัวพี่ ป้าว่าป้าเนี่ยจะตาทุบดอกส่วนแต่เด็กเด็กอยู่อาดาวิซาทารอร้อยอะไรเฮ้ยมาเข้าป้าวันนี้ชิมาลีโอเฮ้ยเดี๋ยวตุลุสาเสียจนตุลุชาลีพูดไปอาชะทามีมาเราดาวมันสับเป็นเนื้อทอดดาวิซึ่งไม่ก้าวเพี้ยนเลยอะซึ่งไม่ก้าวหน้าเราซึ่งไม่ก้าวหน้าเราไม่มาเลยกูรอทำให้ตาสายอ่ะเนาะไปสั่งเลย นาลีเปียมาลาดิบุสุบิเมเลตุจองตะคุกุชิลุเปียมาลาลาเปียมาเลแต่เมอะกูอะลาบิโจตีเยเพ็ดทวาเล
Pong bezu nak kah le? Labi niat tegau ni jauh lusin. Di PC tu nu yabi lebih awal. Terus di PC tu tu nu yabi apa nak? อารมณ์ตัวกูก็มีดาตัดที่เผ่นวินปีนี่ล่ะဖြစ်ပါတယ်อารมณ์แม่ดีโบรอลีเนี่ยมีดาตัดที่ยาชิได้ဆိုလို့ရှင်กูอ่ะစိတ်ချမ်းသာပြီးစီးပွားလက်လာပါတယ်တိုးတက်ပြီးလို့မိမိကိုမိမိခံယူလိုက်ကြပါနော်ဘိုးတော်လေးอ่ะအခုဒိတ်ထံဝင်နေစဉ်ချိန်တွင်းမှာ तू อ่ะ ဖုံးပေးတုံးဆောင်ရဖြစ်ပါတယ်။ကဲအားလုံးပဲမျက်စိလေးတွေမှိတ်အာယုံလေးတွေပြူပြီးတော့ဒီဘိုးတော်ကြီးရဲ့မေတ္တာတက်ပို့လွတ်တောင်းခံလိုက်ကြပါဦး။ကဲမျက်စိလေး အားလုံးပဲဘိုးတော်လေးရဲ့မေတ္တာတက်ကိုခံယူပြီးပြီဆိုလို့ရှင်ကဲအားလုံးပဲမျက်စိလေးဖွင့်လို့ရပါပြီเนาะကဲဒီလိုလာလှူပြီးသွားပြီဆိုလို့ရှင်လဲဘိုးလုံးဆရာချေပြန်လို့ရပါเนาะပြန်လဲပြန်နိုင်ရပါဩဒါပေမဲ့ဟိုခဏနေပါဦးကျွန်တော်ခင်ဗျားတို့တခုလောက်မှာလိုက်ပြပြီဩဒီကပြန်သွားလို့ရှင်ဟိုဒီနေရာမှာကျွန်တော်နဲ့ဒီဘိုးတော်လေးရှိတယ်ဆိုတာတခြားရွာသားတွေတော့မပြောပါနဲ့ဗျာ ဘိုးတော်လေးတို့အနောက်ဆက်ပြင်မှာဟုတ်ပါဘူးဒါတရားကျင့်တဲ့အခြေဖြစ်နေပါဟုတ်ကဲ့ဒါလေးတော့နားလည်ပြီးပါဟုတ်ပါဟုတ်ပါအေးကဲကဲကတော့ပြန်ရပါဘူးဟုတ်ပါဘူးဟဲ့ကျွန်တော်ဆက်ပါပြီဘိုးတော်လေးရဲ့မေတ္တာတက်ပြီးရရှိကြပါလေဟုတ်ပါဘူးရှိနေပါအကျန်ရပါဘူး ยาวลงเตยတော့မယ်မင်းတို့စကားရှိတဲ့ကောင်မင်းလည်းကိုယ်တော့နေကြီးညွန်ပြောသေးတယ်မင်းလည်းမင်းကလိုတဲ့ပုံနေပြီဘာလို့ဆိုသေးတော့မယ်စားမပြတော့မယ်ဟိုမပြတော့မပြဟိုလာသူတခြားမလာခဲ့သူတို့တခြားလို့မလာခဲ့အမြန်စားမဘာလို့ဆိုလုံးမသေးလိမ့်မယ်ဟုတ်ပါလားကဲမင်းကရေးကြစားစားမလို့ရငါးရာငါးရာလောက်ဆိုလားငါးရာလောက်ဟဲ့လောက်စားမင်းကရေးကြစားစားဟာဟာဟာ
ไม่ใช่หรอกว่ะไม่ใช่หรอกว่ะมาโอ้ยยูรู้แล้วกว่าอ่าอย่าไปดูอย่างมันสู้กว่าแต่ละอย่างวันละวันเดี๋ยวก็เอาหน่อยมาดูอืม ก็ลงมากูซ่าล่ะเลยฮะดีไม่มาเปล่าเลยแกเลยเว้ยเอ๊ะงาก็บ่รอเลยใส่ဝင်ซ้าနေပြီใส่ဝင်ซ้าကိုကိုတိုင်းตั้วတွေ့ဒါပေမဲ့จุเปล่าถ้าမဲ့တော့กูฉันล่ะจุโกတော့မခေါ်နဲ့စိတ်လဲဝင်ซ้าဒါပဲမလိုက်ရဲ့နေกว่าထူးจ้าလို့လူတွေตั้วနေจ้าငါဘိုးတော့ကိုတိုင်းตั้วတွေ့အဲ့ဒါပြောတာဗောဝိဇ္ဇာစကားကိုပိတ်တာနားမလဲဒါမျိုးဗော ဟာမှန်လိုက်တာဘိုးတော်ဟာအဲ့ဒါဘိုးတော်ဘယ်လိုလုပ်သိတာလဲအော်သိဆိုရင်ဘိုးတော်လေးကသာမန်မျက်စိနဲ့ကြည့်တာမှမဟုတ်တာပညာမျက်စိနဲ့ကြည့်လို့သိတာပေါ့ဟုတ်ပါတယ်ဘိုးတော်လေးအဲ့ဒါကြောင့်လဲ ကျွန်တော်ဘုရားမှာချမ်းသာဖို့များရှိလားလို့ဘုရောကြီးလာပြီးဆောက်ကြည့်ရပါမယ်ချမ်းသာဖို့ကံတော့ပါလာတယ်ဒါပေမဲ့အချိန်ကြာကြီးရောဆောင်းအောင်ပါအဲ့ဒါတော့ရင်းနေပြီဟာဦးချမ်းသာပါဘုရောဦးချမ်းသာဟာကောင်းလိုက်တဲ့နာမည်ဗျာဒါနမိတ်ကောင်းတဲ့နာမည်ပဲဗျာချမ်းသာဒီကောင်းတယ်ဒါဆိုလို့ရှိရင်လေဒီမှာဘုရော ချင်းလေးကရင်လေးကနေဒီမှာမလုပ်နဲ့ဘူးတော့ကျွန်တော်အိမ်မှာလိုက်ပြီးတော့သတင်းသုံးပါလားဘူးတော့ဟာကောင်းတာဗောဟုတ်လဲအဟာဘူးဘူးချင်းကိုက်တော့ချင်းကိုက်တာဟုတ်တယ်ချင်းလေးများအေးဒီမှာဒါတော့လေရစီရနာကိုအဖေသားနေပါဒါပေမဲ့အဖေဒီနေရာနေပြီးတော့တဖောက်ကားမှာခေါ်လို့ပါ
မေဒီနေရာမှာအတိတ်တန်အောင်ပြီးတော့မှတခြားနေရာပွားလို့ရတယ်။ဒါကြောင့်ကဲဒါတော့ပြောစရာမရှိတော့ဘူးဆိုကြော့ပြီးတော့ပြန်လိုက်တော့ပြီးတော့ခွင့်ပြုပါဦးကျွန်တော်ဒီဘုရားကြီးရဲ့မေတ္တာတက်ပြီးရရှိပါတယ်။ဒုက္ခနတ္တမေစာဒုက္ခနတ္တမေစာဒုက္ခနတ္တဟောဟာဝါမင်းရောဟိုမတွေ့လိုက်နေလို့ခေါ်တယ်မင်းဘာလို့တခါလေးလိုက်မသွားရောအခုရှိမှလည်းမရသေးဘူးဘာလို့လဲအခုရှိမှငါတို့လိုက်သွားမယ်ဆိုရင်အဲ့ဒီအရင်ယုံကြည်မှုကငါတို့ရမှာပေါ့နော်အခုအချိန်မှာငါတို့လှုပ်ရမှာလူအများရဲ့ယုံကြည်မှုရအောင်ယူရမှာအေးလူအများရဲ့ယုံကြည်မှုရပြီဆိုမှငါတို့လိုချင်တဲ့အရာသူတို့စီရရမှာဟုတ်တယ်မလားအာဟုတ်တယ်ဟာတို့လိုက်တာမင်းကအမျိုးမျိုးရှိပေးသေးပါအင်းလူအများရဲ့ယုံကြည်မှုအရေးအရှိပါတယ်ဗျာဘယ်ကြောင့်ဘယ်မှာမလာတော့ဘူးဖြစ်နိုင်ပါဦးတော့ကျုပ်ကတော့လေဒီကိစ္စကိုလေဘလုံးမှလက်မခံနိုင်ဘူးမင်းကတော်တော်ကောင်းပါတယ်မိမပဲကွာဘိုးတော်လေးကပြောတယ်ငါတို့ကချမ်းသာဖို့အချိန်ကြပြီလေအဲ့တော့ငါချမ်းသာလို့ရှင်ငါမိသားစုလည်းချမ်းသာမယ်ငါတို့မိသားစုချမ်းသာလို့ရှင်ငါတို့ရှင်မျိုးတွေအားလုံးလည်းချမ်းသာပြီပေါ့ကွာတရွာလုံးချမ်းသာလို့ရှင်ငါတို့တာနာပြုလို့ရပြီပေါ့ကွာရှင်ယူများနေသလားစင်းစင်းစသားလည်းပြောစမ်းပါဦးကိုချမ်းသာရဲ့ဘိုးတော်အိမ်ပေးနိုင်လဲချမ်းသာမယ်ဆိုတော့ဟင်မင်းကအဲ့လိုစကားကိုကတ်မပြောနဲ့ဘိုးတော်လေးကမီးလွတ်စားပြီးတော့အတိတ်ထံဝင်နေတာအဲ့ဒါသူ့အတွက်မဟုတ်ဘူးကွာခုနှစ်ရက်သားသမီးကိုကယ်ဖို့တဲ့အဲ့ဒီကယ်တဲ့ထဲမှာလေဟောဒီကမဝင်မပါရင်လဲနေပါစေသိလားတနေ့တနေ့လေးအဲ့စကားတွေပဲကြားရတာလေအကူတို့အများကြီးကျုပ်ကငရဲမပေးပါနဲ့တော့ဟင်အဲ့ဒါကြောင့်ဘိုးတော်လေးကပြောတာပေါ့မယုံရင်လွဲမယ်တဲ့အဲ့ဒီလွဲမယ်အဲမှာကျွန်တော်မျိုးကြီးငချမ်းသာမပါပါသေးနဲ့ဗျာမပါပါသေးနဲ့ဘိုးတော်ဘိုးတော်ကျွန်တော်မတွေ့လို့လိုက်ချင်နေတာအိုးဘိုးတော်တို့ဘယ်ကြွလာ။ကြိုက်သီးဟောနဲ့ကြွလာတာသားတော်။ဗျာ။ကြိုက်သီးဟို။ကြိုက်သီးဟိုနဲ့ဒီနေရာနဲ့အဝေးလေဘိုးတော်။ဘာနဲ့သွားတာလဲဘိုးတော်တို့။မော်တော်ကားနဲ့ပေါ့။အေး။ဩဝါမဟုတ်ပါဘူး။ထက်ကခွင့်မပြုလို့ပြောခွင့်မရှိပါဘူး။ဒါနဲ့ဟိုတလောတော့ကကျွန်တော်အိမ်ကိုပင့်တော့အတိတ်ထာမပြီးသေးလို့ကြွလို့မရဘူးဆို။အခုကြိုက်သီးဟိုကြတော့သွားလို့ရတယ်။ဟုတ်တယ်သားတော်။အခုကလည်းအထက်ကအမိန်ကြောင့်အဖေသွားတာအဋိဋ္ဌံနဲ့ပြီးသွားပြီဟာဒါဆိုရင်အဋိဋ္ဌံပြီးသွားပြီဆိုကျွန်တော်အိမ်ကိုကြွလို့ရပြီပေါ့ကြွလို့ရပြီသားတော်ဒါပေမဲ့ဒီနေ့တော့ကြွလို့မရဘူးဒီနေ့အခုချိန်အခုခါအခုရက်အခုစက္ကန့်နဲ့ပြန်တွက်မယ်ဆိုရင်အပုပ်ဘက်ကိုရောက်နေတယ်မကောင်းတဲ့အချိန်ဖြစ်နေတယ်အဖေကြွဖြစ်ရင်မနေ့ပြန်မှကြွမယ်ဟာဘိုးတော်တကယ်ပြောတာနော်မနေ့ပြန်တကယ်ကြွမှာလားကျွန်တော်အိမ်ကိုကေပြောတာပါသားတော်သားတော်ရှမ်းသာပြီလို့သားမှတ်လိုက်ပြီတော်ဟာဝမ်းသာလိုက်တာဘိုးတော်ဟာဝမ်းသာလိုက်တာဟိုမနေ့ပြန်ဆက်ဆက်ကြွကြနော်ဘိုးတော်ဆက်ဆက်ကြွကြနော Thank you.
ကျွန်တော်ပုပ်ကိုရင်းနဲ့မြတ်တာပို့ပေးမယ်။ပုပ်ကိုရင်းရှိအောင်ခင်ဗျားကိုကျွန်တော်အပ်ပေးမယ်။ခင်ဗျားဖះအာယုပြုထားလိုက်။မရှိလို့မိတာ။送手臂吧，搞鬼臂吧。ပစ္စည်းတွေကိုခုနရဲ့မပြေမရှိမှမှတ်တယ်။ဖွေးလို့ရတော့ဒါတော့မှရှိရဲ့စီးစိမ့်တယ်မကောင်။ရှိရင်မှပြုတ်သွားမှာ။ဆေးချပါဘူး။ကျွန်တော်ခုနရဲ့ပြေမှာဖွေးမှာ။ဘယ်လိုပဲဒီရမှတ်တာနော်။ကျလို့ဒီရပြေးတာနဲ့ရုံးဖို့တော့နဲ့ရွှေကုန်ပြီတော့ကြီးကိုကြားဘူးကြွားဘူး။ကြောင်လွယ်မယ်နော်ဆက်ချပါဘိုးတော်မှာကြားတဲ့တိုင်းလုပ်ပါလေပြောရတာလည်းမမြင်စေနဲ့မပြေဘူThank you.
ไอ้ยาชูนี่ไม่ได้หรอกเตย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 ยาชูนี่ไม่ได้ห
ဘုရောဘုရောတော့မိမာလေးတွေတိုင်းမယ်ခုနှစ်ပြည့်မှာဖွင့်ရမယ်ဆိုတော့အဲ့ဒါနဲ့ဘုရောတော့မစောင့်နိုင်တော့ဘူးကျွန်တော်တက်တာဖွင့်မိလိုက်ပါတယ်ဘုရောအဲ့အဲ့အတွက်လည်းခုနှစ်ပြည့်မှာပို့ရအောင်အဲ့ပစ္စည်းကိုမြင်ပြီးတော့တက်မှာတော့လောဘကိုပယ်နိုင်မှရှမ်းတာ ตารอตารอบูรอกระเตะตะคุตัดตาบาบาแม่บาเลยบูรอกูโลปิสซีรีปัวลาเลยโซเรตะจาวอะดูกูมามาเปียวมีซีโหบูรอกูโหมาเปียวบูรอเสร็จฉะกระดิไปบาเลยบูรอกระดิโซราเปบินตีมาก้าวมา ကျွန်မရဲ့ပြည်လို့လေကိုချမ်းသာခေါ်ပြလို့တိတောင်ဖွင့်ကြည့်တော့မှရွှေရီငွေတွေပွားနေတာကိုတွေ့တာညီမရဲ့အနေရလေညီမရဲ့ဝမ်းသာလုံးလုံးတမင်းတော်မစားနိုင်ဘူးအမားတို့ကတော့ကန်ထူးလို့အခုလိုစီးကပ်ခွင့်ရှိတာပေါ့ညီမလေးရတာလေအတိတ်ကုတ်တော့ကအားနေလို့အခုချိန်ထိစင်းရနေတာအမရဲ့ညီမလေးရဲ့အမကောင်းစားနေပြီပဲညီမလေးကိုပြစ်မထားပါဘူးပြစ်မထားမှတော့တိတာပေါ့အမရဲ့ ဒါမဲ့လေညီမလေးလည်းအမလို့ဆွေရင်ငူတွေပွားကျင်တာဟိုအဲ့အမညီမလေးလည်းအမလို့ဆွေရင်ငူတွေပွားကျင်တာဟိုအဲ့အမညီမလေးလည်းအမလို့ချမ်းသာစေချင်တာရဲ့ဟိုဘယ်လိုပြောလိုက်ပါလဲညီမလေးအမလည်းညီမလေးကိုချမ်းသာစေချင်တာပေါ့အမဟိုအဲ့ဒါဆိုရင်ညီမလေးကိုဆွေရင်ငူတွေပွားပေးလို့နော်ဟိုအဲ့ဆွေရင်ငူတွေပွားတာအမပွားတာမှမဟုတ်တာကိုချမ်းသာဖွင့်လာတယ်ကိုဘိုးတော်လေးကပွားပေးတာမင်းကိုမေးကြည့်တာကိုမယ
တိဖတ်တိနဲ့ပင်မန်းနေတာအဲ့ဒါလေဟိုရှင်ရှင်ခေါ်လာတဲ့ဟိုဘိုးတော်ရှင်ပါလေရှင်ဒီကိုဒီပွားခိုင်းပြီးပါလားဟင်ဟာမဖြစ်ပါဘူးကွာငါဘိုးတော်ဂရီပေးထားတာကွာမင်းသားမအောင်မင်းဒီအကြောင်းတွေဘာဖြစ်လို့သူများတွေလျှောက်ပြောတာလဲငါကတော့မင်းမဲဘိုးတော်မယုံဘူးလေပါလေနဲ့ငါတော့ဂရီပြခံပြီးတော့ဘိုးတော်မပြောပြနိုင်ဘူးကွာရှင်ရလဲလေမိမကြီးလိုပဲရန်တွေ့နေကျုပ်ကတွေ့ကြလို့လိုက်ပြောတာမှမဟုတ်တာကိုညမလေးကိုပဲအကိုပြောတာရှင်ဂရီပေးထားလို့မပြောချင်လဲနေကျုပ်ကဂရီမပေးထားဘူးကျုပ်ကိုယ်တိုင်သွားပြောမယ်ဒါပဲညနာငယ်နေမှာပေါ့ချမ်းသာအောင်လုပ်ပေးလိုက်တော့မှာနော်ဟုတ်တာပဲအဲ့ဆိုတမင်းတို့တဆွေတို့ချမ်းသာပြီလေညနာငယ်စရာမလိုတော့နော်မှာနော်
ပြောမယ်ဟုတ်တယ ဒါဆိုကဲတင်ပြီးမှာနောက်ထပ်လူတွေအများကြီးထပ်ရောက်လာကြ။ဟာဘယ်မော်လဲလူဖြစ်ပြီးဆိုမှတော့လောဘဒေါသမောဟပဲခင်ပါလေ။အနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တ။ဆရာဟိုဒီမိသားစုတွေကလေတစိမ့်နေမဟုတ်ပါဘူး။ကျမရဲ့ဒီသားစုနေပါဆရာရေဟိုသူတို့လည်းလေသူကျမတို့ချမ်းသာတယ်လို့လေသူတို့ချမ်းသာအောင်ဟိုရေနာတွေပွားပေးပါအောင်ဆရာရေဟုတ်ပါဘူးဘာတော့ရေမျက်နှာထောက်ထားပြီးတော့ဒီတခါတော့ခွန်ကြီးလိုက်ဒီပစ္စည်းတွေကို3ရက်အတွင်းပွားမရအောင်လုပ်ပေးဟုတ်ပါဘူးတော့ရတာအဲ့ဘာသာမယုံရင်လွဲမယ်တော့ယုံပါလေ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 Thank you.
我困了，阿伯好。你今天你不要困了，阿伯好。对，今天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 阿伯好。对，